Myanmar Bima Federal Ye Democracy Ye Lukun Yi Ne Te Ya Mya Ta Mu Twa Tai Bwa Win Ni Ja Kun Do Bi Tu Bi Ta Paung Khmyar Chana Myo Thai Tan Dai Ma Prathama U Zwa Chana Ru Click To Donate Click Nya Mya Lou Pe Ja Bu A Yak Chin Si Dai Pa Win Pe Ja Bu Jangan tak donu saja mari. Di klik tu donai suraga, koga acheli ni ni pay video. Adi biarkan ni hari mah klik lilo yunge. Pasan yare kisah. Kugu rai pasan makau mabu. Wifi ni ni si yunge. Pasan gua ni kisah cede. Tolai ambulu adua yeji de kisah cepa. No, dah jambulu jangan rumah mah biduri. Ayau cheesy rainga. No. Google ni le type buat mah bawa ni terkait tu, no pasal ya sih, klik tu dulu ni mah, niam niam bawa ni jawab, no klik lebih jawab lo jenar ini type dulu saja mari, no klik tu dulu ni ke website asuh ya, no, bahaya dah le suruh, lu saya ka, tenai za klik log dah he saya, lu ajak dia ka semula lau si. Kalau lo ini nama pasang buaya deh lo cunong, mana dah apa? Jadi amlo di klik tu donai suraga, biduriye, pubang sanyamu, pawaimu kata iji bare, no? Cunong rumah mariga, tuai surong, tuai purong, no lo deh, u kau yumi mahabu, tegaku pemi kedu, no siami kedu, tenyenye, alian tenyenye, soalnya berjizuane, no? Lo sana lumiori pade. Dagu, jenaru, no tetapi pialu ya barai. Anezo, jenar kledu tu ni mah pialu ya barai. Kuzuai ni awangga kledu dia pui ni mianji yani babi ide. Okay, Jesus dia marai dia, no. Dajam lu, ayau cheesy dengga, jerapun terdari pade. Ayau cheesy dengga, topu terdari pade. Gogo dengga, si dia mah, lana gay dolan iku mesuai nuai ni nama. Di lana gay dolan itu luar de. Nakani jauh ni, aduh asyiri bob ya, no? Jadi, wajulu ya bulu adua, wajibai saya ama, kuat dadah tak apa wajulu ya bob. Aduh tapi yang kebaya ya ma jauh ni de, nyamah bidu bida yang cenzi dengu, jadi ni agan ni, Punjab ari, nyata ya kamarai. Klik tu dulu ni ku, dia ku, naik walau si cing baby lo, no? Klik lo bija ba, lu nyamnya Bali, pasal nyamnya ya lipsi bare, no? Lolosi, jenaru klik log deh luiye ka, jenaru ayah siapa magangdui bahu, no? Tidak bohbiro, jenaru nyamnya wainbiro pawai bo lubare, dekapal lomam nyamah banci si bare, no? So lolosi ka, jenaru tangganan lu tiar, no? Jenaru tangganan, area ni tangganan siapa, jenaru sweating siapa, klik jaya, no? Dah aku jenar panama uzo. Alor aje jizon cak, pido ayak cheesy dai, bawa lo yare, kampain takut ni ne, no, jenaru, pegoh abare, dah aje, jenaru sheba, no, seni ne ma, jenaru dekabalon saya pido alo, klik log don ne apa, sama biro, eri ne ma, pido begu lalose tangganan ni biro, tangganan tipe yang lo, bukan bawa jaya, eri tangganan apa bolu adua, di ne kerega, pido re miam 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 Bawa wenjap a, yang ada cina wenji biro, klik lo bijap a lo, tak jono saja mana. Now, dari itu kuaroh, jenaruh menepian, nyamasa nyaji, nyani caw nai ma, no, nuju dolai siaroh ye, jono ye, no, nyama nuju dolai ye, sekhi sura gangsi ne, life discussion and debate bob, no, so nuju buat si barai. No, jenar peska go, siaruhe peska go, life lemah macam barai. Dah jamulu, sebulan zahre bidu ayau cheesy dengule, peko barai. No, host lom me present agaro, aim macam barai. No, okay, dalihule, cew video, daringkau bibi azi. Solo, jenar di ni life mah, jenar menega pelayarre, Facebook ga, post leh tu kene sajane. Facebook sura degero aja, no. Oh, you dah lulus ye? Lelah tinggi hari, amnya aji be.
အများကြီးပဲเนาะကျွန်တော်လဲ Facebook ကနေလေ့လာမှတ်သားရတာအများကြီးရှိတယ်ကိုမသိသေးတဲ့အကြောင်းအရာတွေသိလာတာတွေရှိတယ်ဆိုတော့မနေ့ကအဲ့ဒီ post ပန်ရှင်ကဘာရေးတာလဲဆိုတော့ပွဲကတယ်လို့ပေါ့เนาะပွဲကတယ်လို့ဇပွဲတွေဘာတွေပွဲတွေဘာတွေကတဲ့ခါကြရင်းနဲ့ပွဲဥမာတော့လူတိုင်းကလာကြတယ်အများကြီးပဲเนาะအနစ်ချုပ်လေးပေါ့လူတွေလာကြတယ်เนาะ နောက်တစ်ခါပွဲလေလောက်လေရောက်တော့လူတချို့ကထပြန်သွားတယ်เนาะပွဲပြီးကနေကြတော့လူတွေကအိပ်ပျော်နေကြပြီအဲ့ဒီအချိန်မှာပွဲကနေတဲ့လူကစူးစမ်းပြီးကနေတော့မယ်တဲ့ဆိုတော့ဒီနေရာမှာအဓိက moral ပေါ့ဗျာအဓိကသင်ခန်းစာကဘာလဲဆိုတော့เนาะကျွန်တော်တို့ကเนาะကျွန်တော်တို့က ပွဲကိုကပြီဆိုအဆအဆုံးကရတဲ့ပြည်သူတွေဖြစ်ဖို့လိုတယ်အဓိကအဲ့ဒါပါသင်ခန်းစာပါเนาะကျွန်တော်တို့သွေးမေးဖို့လိုတယ်အဲ့တော့ကိုယ်ကိုယ်တိုင်ကပွဲဥမာပါတဲ့လူလားပွဲလယ်မှာထပြန်တဲ့လူလားပွဲပြီးချိန်မှာအိတ်သွားတဲ့သူလားဒါမှမဟုတ်ပွဲကိုအဆုံးထိကတဲ့သူလားဆိုတာပြည်သူတွေကိုယ့်ဘက်ကိုစမ်းစစ်ပါလို့ကျွန်တော်ဒီနေရာကနေပြီးတော့တင်ပြချင်ပါတယ်ဆိုတော့အဓိကကျွန်တော်တို့သွေးမေး
င်ယူဆချက်လေးတွေကိုကျွန်တော်မေးတယ်။အဲ့မှာ comment နေပေါ့အများကြီးရတယ်။ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်အားတွေကိုပြန်စုစည်းထားတယ်။စုစည်းထားပြီးတော့ဒီနေ့လည်း live မှာပြန်လည်းတင်ပြသွားမှာဖြစ်တယ်လို့။နော် energy အစိုးရရှိလေဓာတ်တွေကိုသိအောင်ပို့ပြီးမှာဖြစ်ပါတယ်။နော်ဆိုတော့မနေ့ကကျွန်တော်မေးတဲ့မေးခွန်းကတော့နော်ကျွန်တော်တို့ဒီမြမနွေဦးတော်လိုင်းကြီးနော်မြမဒုတိယလွတ်လပ်ရေးတိုက်ပွဲကြီးအောင်မြင်ဖို့လို့အတွက်NUG အစိုးရအပါဝင်ဥဆောင်အဖွဲ့တွေဘာလုပ်သင့်ပါသလဲပြည်သူတွေကတော့ဘာလုပ်သင့်ပါသလဲဆိုတော့မေးခွန်းကိုကျွန်တော်မေးခဲ့ပါတယ်ဆိုတော့ပြည်သူတွေအဲ့ဒီမေးခွန်းနှစ်ခုကိုเนาะဒီနေ့လည်းထပ်ပြီးတော့ဖြေချလို့ရပါတယ်เนาะလက်ရှိ live မှာ comment တွေလာရေးလို့ရပါတယ်เนาะကျွန်တော်ထပ်ပြီးတော့ဖတ်ကြားပေးသွားမှာဖြစ်တယ်ဒါပြင်မနေ့က comment လေးတွေလည်းကျွန်တော်ပြန်ပြီးတော့ဖတ်ပြီးတော့ share သွားမှာဖြစ်ပါတယ်ဆိုတော့အဓိကကျွန်တော်တို့ကသွေးအေးသွားလို့မရပါဘူးเนาะလောလောဆယ်မရလိုက်ကတလင်ကချစ်တွေကြညဏ်ညဏ်တွေထုတ်เนาะငင်းငယ်အင်းဆွေးနွေးပွဲဆိုပြီးတော့အယောင်ဆောင်ပေါ့เนาะလုပ်ဖို့တွေကြိုးစားတယ်ဒီနေရာမှာကျွန်တော်တင်ပြချင်တာကเนาะကျွန်တော်တို့တွေကမင်းအောင်လိုက်ကိုဘလို့မှယုံစားလို့မရဘူးဆိုတာပဲအဲ့တော့ကျွန်တော်တို့တိုင်းရင်းသားလက်နက်ကောင်ခေါင်းဆောင်တွေကိုလည်းကျွန်တော်ဒီနေရာကနေတင်ပြချင်ပါတယ်ခေါင်းဆောင်ကြီးများနော်အမျော်မြင်ရှိတယ်အတွေ့အကြုံရှိတယ်အသိဉာဏ်ရှိတယ်စဉ်းစားစီချင်ပါတယ်မင်းအောင်လိုင်းရဲ့အတုအယောင်နော်ညီငယ်ဆွေးနွေးပွဲဆိုတဲ့အချိန်ဆွဲခြင်းနီးပြီးပါကဘာကိုလဲ့ပြားဖို့လုပ်တဲ့နီးပြီးပါပြည်သူတွေနဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့သွေးခွဲဖို့လုပ်တဲ့နီးပြီးပါနော်ဒီဟာတွေအောက်မှာကျွန်တော်တို့ပါမသွားဖို့လိုပါတယ်နော်ပြန်စဉ်းစားကြည့်ပါမဆလာလက်ထက်ကလေးကနှစ်ပေါင်း80ကျော်ကြာနေပြီငင်းငယ်စစ်စစ်ဆိုတာဘယ်တော့မှမရခဲ့ပါဘူးเนาะကြားဟူဥပုပ်ဆောင်ခိုင်းလို့မရပါဘူးဆိုတော့မင်းအောင်လိုင်းတို့စစ်တက်ဖက်စစ်စစ်တက်ဆိုတာကသူတို့ကဘယ်တော့မှမြန်မာပြည်မှာငင်းငယ်ကိုမလိုချင်ပါဘူးမြန်မာပြည်မှာမငင်းငယ်လीသူတို့အတွက်အကျိုးရှိတယ်ပါသူတို့အတွက်အာဏာကိုချုပ်ထိန်လို့ရမယ်စီးပွားရေးတွေလုပ်လို့ရမယ်အကျိုးစီးပွားတွေရမယ်ပြည်သူပတ်စံတွေခိုးလို့ရမယ်ပြည်သူတွေကိုနိုင်ကျင့်လို့ရမယ်။အဲ့တော့မြမပြီးမှငင်းငယ်မလို့ခြင်းဆုံးပြီ။ဖက်စစ်စစ်တပ်ပါ။နေဝေးစတင်ခဲ့တဲ့ဖက်စစ်စစ်တပ်ယနေ့မရောက်လိုက်အချိန်ထိအဲ့တော့ဒီဖက်စစ်စစ်တပ်ရဲ့စကားကိုဘလို့မှယုံစားလို့မရပါဘူး။အဲ့တော့တိုင်းရင်းသားခေါင်းဆောင်ကြီးများကျွန်တော်ဒီအားနည်းတင်ပြချင်ပါတယ်။စဉ်းစားပါ။မှန်ကန်တဲ့ဆုံးချက်ချက်ကိုချပါ။တချိန်မှာတမိုင်းမှတ်တမ်းမှာမိမိတို့ရဲ့လှုပ်ဆောင်ချက်ကကိုယ့်ရဲ့ပြည်သူလူထုအတွက်ကောင်းကျိုးအတွက်ဖြစ်ခဲ့သလားဓမ္မမဟုတ်လို့ရှိရင်တမိုင်းတရားခံဖြစ်ခဲ့သလားဆိုတာကအချိန်ကစကားပြောသွားမှာဖြစ်ပါတယ်เนาะဆိုတော့ကြည့်ကြည့်ပါလက်ရှိလက်နက်မဲ့ပြည်သူတွေတောင်မှညီငယ်စွာဆန္ဒပြတာကိုခေါင်းကိုတက်တက်ပြတ်တက်တက်စက်တက်เนาะဖန်သွားပြီးတော့စစ်ကြောရေးမှာညံပတ်နှိပ်ဆက်အလောင်းကိုပြန်ထုတ်ခွင့်မပေးတဲ့စစ်တပ်
Kalizara Yama Balare, Koye to Yegoni. No, Miba Mia and Kaleo, huh? Damn you, Lode. Luchiwe, Lugon de Kabu, Malizare, Lu Mahode, Passe Sequisita. Toro Biore, Nyenye Surehagu. God on Jimia Sizaba. No, do ye leg what tongue up? Ejama, Wimma Babu, the Ejiba. No, Arabu Janonine, Tibja Jama. No, Sora Janogu, Lolose. Go cho jiga, dinebo, moinga boy lady, sayingu la putare. No, pidurigu, mia we see jelune to bare. At all. Mingala the rema, ya, no, pidu alo, mingala the rema. Go cho ji, jesu de mare. Yene alon suzubo, moinga boy dea lisa chagwe, twa bare elu. No, labido, komama, la yibida, jesu de mare, ya. At all. Janogunaga jemja get the no. Yamba be a new dollar ye shake he a drop. No, Niazo, oh, Nimbulu a drop. No, NUG bowing gong on Presidiga, Balo Dendale, P. Durega, Balo Dendale, Ara Liliku, Comalidi Labio, Yen Habi Java, not Janopian Shema Pibare. Adomania Manegabo, no, Comani Tema, but a mouse of Comali the Cuckoo, Janasabio, Tempia. Ado I command a better Bidole, P. Dure, no. Who sabido ba na? Who sune zee jamare? Na sune zee jamare. So, pay the same amount to tamay dazu sa khaza ko in chabja biva subiro. Bidu diya ga la biro. Na pay the ne dubare. Damolo uche pay the diga di jelo ne dubare. Aro pay the same amount to tamay dazu sa khaza ko. Aro general bidu re. Na new dola yeji ma. Pay the diye kanga na le yeji ba. Amago mimi amago pielare peyedidi no sitjo pie no let us osa pese wadi de gojosha no a doncha mu alma manelure no manelure manelure peyedidi no toroye no pawelamu of the egi ara toroale tore boa amanga japa no ara gubiola. Dabian general Ditola Ejima, Almimusura, Yandugo Chemonenia, eh? Yandugo Janaroga, Semibima Chemondalu. No? Semibima Chemondalu. Yanduye e adi, Aluloni, a goa mataya vene. Go bagu, bala jenga bubido tamushiba. Ado, General, paye vidibo. Bawen larari, Josubare, Bubon da guewen larari, Josubare. Ado, DPNDDA, Midazuri, no, a semani to Kanzagwe, Ado, Bidure, Torea Ama Ganjago, Biduri Balutele, Bari Bidendale, Dago, Janaru, Comali, Yebeze Jamare, no, Comali, Yeze Jene, Ado, Pierre Dile, Torea, Bawa Ama Ganja, Bari Yamis, or Dile Kama, Bomo Bido Pawelama, Pibare, no? So, Manega, Nado. Pidu dia gabe, no? To English, Gomali la lutara shide. Araga babiolesro, Pidu rein in a lutinagar or no? U pomovido sabido, luame guame, clitu doni loame, so you yirare. NUG and inegar or no? Lenaga jola yu pobido, coas like then. No, Naraga jaro, American go young ide, 1 billion go, ya alpia lutine, so bido, tagukoma yirabare. No, English, we yira jaro, pamamu bibio, yoraba. So, di bomale, biduri, balumi, lebia, no? At all. Balore, lutin, the lay, dalere gule, sabido, a champu, sunu, temja, si jamare. So, bidure, bawe muga, te yeji, eh? Bidure, import bobja, no? Lurai, bawe muga, te yeji, no? Public participation, na, te yeji, eh? So, any bidure, bawe ne kama, general, public policy, di chaluya. Mahabu are a chaluya, nibu are a chaluya. At all. Let's see, Janoshema, Tempiagere, Megon Kugani, Tabido, Twalare. Simboa, Simboa, Bidure Goran, Biotare, no, Megon Lady. Dagole, Bidure Goran, Tabido, a jambu, Sunese Jamare. Pierdi Semani, Dua, Kanzaguinga Bale. Pierdi Riga Baja, Ye Badale. Pierdi, Dita Bovio, Bala Au. General Bari Amakaja, Bidendale. Balo Juzu, Dendale, no, Soro.
Jangan mah pula setiap dah ni pada dia, asal mai itu khusyir dia, no? Jangan mana yang jin bila, jangan mah mabu soye no. Tiada adui kau binya senji, sunzu biara luar, jangan temar, no? Araga balai surai kajaro, no? U sebuah itu buah buah dia, no? Sebuah itu buah gua, no? Sebuah itu buah gua, no? Nai angkai nai lusi, no? Nai angkai nai lusi, daga, u tegau ni, ai bujuk dia tegau, no? Eh, arah mama hubun, eh sebuah gua tuah, lu eh am yang jenis ni tegi, no? Tambah robya, jenisai mi tegi, tegau ni, kau tu, eh, tuh cuit tayu macam mana, nai angkai nai ni bujuk jiri. No, semahab juga jenjar seni kita bodoh esure so amaimo. Tapi kalau ni jenar biara ga, araga, sunzu biara mahabu solusi. No, aragu jenaru, jenaru biara, amal lipjen biara, no, kumal lipaji biara. Solo jenaga dia, jenar di ni amaguna payadi di kisah ni jenar sesat jenar ba, no. Balas ro, payadi ko bagu balalu, no, ni ni apa ni? Di pasi sejaga ni ni ambiuli be. Ado, torori, no. Nyamnyam pala bulu. Ada dua nyamnyam pala jendi, no? Tujuh atau yang masih bini awal ni jenis ni. Ada jenar dua dulu ni nyamnyam pala ni muda jenar dua siu ame, peko ame, aciri di pandi bini ame. Ada pihak di sisi dia dua, no? Kanzagui ni, lalu saya ada dia kanzagui ada Australia ni engga, no? Peko ni. Tua lah main solusi jenar dua udah tiada jenis dia muda kuni ni lah, bido jengun lah, kau lihat ni. No, bidu gua dekayu loga we di tamroh bah sese dekani gua. Biar mesti tahu nara bidu jengun lo pergi sih deh. Telegram channel we sih deh, Facebook page sih deh. Abi gua sado lu yar. Sado lalu sih, no doroga ni bahari lawa me suraku. Dah cecia dah yeda yari salah kuni deh me. Tejara de kuaroh, osilo time biga kuni deh bi. Ado dah terima sih deh, pihadi semani. Mianzo, no, thala geba. Di dalam sila gebalu pekoh biasa, no? Soro, tapi jangan gule sedo lu jare, macam jangan sedo lu jare, no? Jangan pesma lah sedo lu jare, jangan ga sedo lare piadi diku, kuna ga bidu jengun lu apa ni? Jangan biar macam siapa bima cepat, no? Tak cincin, tak ye kaisari, tak ye tak ya kaisari ka dorori ka pujuan je ne, jangan biar miro doru cinta sahaja bima. Ado, no payah diri, ni amian bidu jengu kolomu lure suragu, jono di ni ani jobiasi. Ado bidu re ini ni le, no tuik cuat dayu anezong ni, pasis sedagu amian pialu yaradi, kobagu, no bidu bagu, pasis sedapaga, no tome hangji, kolom aja macam ni, no torori di dalam sela guelu yam jono rua. Jauzu ya me, cene re pandi be ya me. Ara lewi gule bidure ini ne wamiru asunu sejamare. No guna ga, no? Jono bidu sesere, bidure ga sa biru. Nain damya ku, nain damya lu buat ya. No ara ni lupa. Kle tu do negaro alwe guzo me cete adua. Dah ko wailo ya me supjo piotare, no? Dah jengu energy asoya ni negaro. Lene kai jolan yego, dika atas izine re, no? Lepas kan jual ini awam yang bogo, no, anda jisu ya ga, lebih bah, Amerika itu yang ni deh, Amerika jual 1 billion, tambah untuk semua dia, no, aragu, ya awam lebih bah suragu, piduga, jangan beda bah, ado, no, dahliri ni pada video, terbawa dulu, bahliri beluri terlalu dendale, pidure salah video, jenaru, komaliri, jebe sejamare, no, sab video jenaru, aragu. Pajabi doa mah, siapa ni? No? Nampak ha? Nampi tu dia agak babi odal esro. PDF alangku cecah kunyi baby ba. Memari in principle, aku lawan tu cecah kunyi ama mana? Energy out mahu ni PDF ni aku le kunyi baby. Tercoga hubar eh energy aku melayu debu, no? Kuatwa jenah dayanari ku, kuatwa kuin baby, bauyan tu ku adu dua tercoga baby. Dagaro federal confederate labom dia, no, ai bama, tujuh daya dah gangsang ni, senjata ni dah risi deh, dah ni pada biru biduga, daya dah lana kaya jauh ini, terus lojine aku yeri gupe, pe biru bunyian tu gupe, dah iba,
tu ye ti yau te ti mi mu ba so biro la pyo tha ba de da ne patat biro go ta yin da ri no jano ni ku maung nam ri blo the ma da le la biro comment le di ye sai chin ma de no ko ye ti mi yu sa jet ku lut lat so pyo kwe shi de lut lat so swin ne kwe shi de da di jano democracy ye a che kan yap pai kwe ni ba no bi tu ri ku jano phai kho ba de at all kuna ga bo bya pdf de a long ko chaisat kunyi pe ba so lo da ne patat pi lo so lo shin yin no chaisat kunyi bo so yin jano ru di ngg aso ya shi ma no system lo kho de sanet de khu lo shi bo lo de sanet de khu ko sanet de ja cha bo lo de no balo chaisat me balo si zit me bo no a ra ko jano ru ri lo bo lo de ta kha jano ru hu ကောင်းဆောင်นี่ပြောတာကိုကျွန်တော်တွေ့ရဲ change of command ပေါ့ဗျာเนาะဆိုတော့စင်ကဲအမိတ်ပြီးကုတ်ကဲမှုပေါ့ဗျာเนาะဆိုတော့ဒါနဲ့ပတ်သက်ပြီးတော့လဲကျွန်တော်အနေနဲ့ဆွေးနွေးကြင်တာကဟို chain of command ဆိုတာကကိုယ့်ရဲ့တစ်ဖွဲ့တည်းအောက်ကိုအကုန်လုံးအမိတ်အားလုံးကိုသွေသွေမသိနာခံရမယ်ဆိုတော့ command တစ်ခုတည်းတည်းစရင် coordination လို့ခေါ်တဲ့ပူးပေါင်းဆောင်ရွက်မှု communication လို့ခေါ်တဲ့ပူးပေါင်းဆက်သွယ်ဆောင်ရွက်မှုဒါတွေကိုပို့လို့ဖို့လူတွေလို့ကျွန်တော်ထင်တယ်လက်ရှိအနေထားမှာเนาะအဖွဲ့အစည်းတွေအသီးသီးကကိုယ့်နေမြေဒေသအလိုက်ကိုယ့်ရဲ့ကျွမ်းကျင်မှုအလိုက်ထားပါတော့ဗျာစကိုင်းဘက်မှာเนาะအဲ့ဘက်မှာဘူနဂါတို့ရှိတယ်ဆိုတော့တို့ကနေမြေကျွမ်းနေပြည်သူကိုစီးယုံနိုင်တယ်ဥဆောင်နိုင်တယ်တိုက်ပွဲတွေဖော်ဆောင်နိုင်တယ်ဆိုတော့တို့ကတို့ဥဆောင်မှုနဲ့တို့သွားတဲ့ဟာကိုเนาะကျွန်တော်တို့ကဒါကိုအသိမှတ်ပြုမယ်ချိန်ဆက်ဆောင်ရွက်မယ်เนาะလက်ရှိလည်းလုပ်နေတယ်ဆိုတော့ကျွန်တော်ယုံကြည်ပါれเนาะသဘောဒါဥပမာကိုပြတာပါထိုနည်းတူစွာပဲနေမြေဒေသအသီးသီးမှာကို့ဒေသလိုက်ဖွဲ့စည်းထားတဲ့ LDM တွေရှိမယ် PDF တွေရှိမယ်လောလောဆယ်ကျွန်တော်တို့ NGO အောက်ကိုမရောက်သေးဘူးเนาะရောက်ချင်မှလည်းရောက်လာမယ်ဆိုတော့ကဂါတွေကိုကျွန်တော်တို့အဓိကကချိတ်ဆက်ဖို့ပါပဲနောက်တစ်ချက်ကဒီလိုအဖွဲ့ငယ်လေးတွေသီးသန့်စီဖြစ်နေတာဒီကျွန်တော်တို့ဘက်ကဒါဒီခွန်အားဖြစ်ပါတယ်အားပါချက်ဖြစ်ပါတယ်ရသူ first စစ်တပ်ကဘာဖြစ်တယ်လဲဆိုတော့ဥမာဆိုတစုတစ်ဖွဲ့တွေကလုံမယ်ဆိုရင်တို့ကမှန်းလို့လွယ်တယ်เนาะထားပါတော့ဟို NG ရဲ့ PDF ကတိုက်မယ်ဆိုတော့ဒါကတော့ဒီဘွဲကတော့ဒီလိုတိုက်လေရှိတယ်ဒီလိုလုံးလေရှိတယ်တို့ရဲ့သဘောကဒီလိုဆိုပြီးတော့တို့ကမှန်းရလွယ်တယ်တော့အဖွဲ့အစည်းပေါင်းစုံကကိုယ့်နေရာဒေသလိုက်တိုက်စစ်တွေပေါ်တဲ့အခါကျတော့တို့ကမှန်းရအရန်ခတ်ပေါ်ပြီမှန်းရခတ်သွားတဲ့အခါကျတော့အဲ့ဒါကိုယ့်ရဲ့အောင်မြင်မှုပဲရန်သူကကိုဘာလုံးမှလဲကိုမှန်းလို့မရလीမှန်းလို့ခက်လीကို့အတွက်ကအောင်ပွဲကပူကြီးလीပါပဲเนาะအဲ့တော့ကျွန်တော်တို့ဟို NUG ရဲ့ command အောက်ကိုအပြည့်အဝဝင်ကြမဝင်မင်းတော်တော် chain of command ဆိုတာဒီ cooperation ရယ် coordination ရယ် communication ဆိုတဲ့ 3C ပေါ့ဗျာเนาะပူပေါင်းဆောင်ရွက်ခြင်းညီနိုင်ဆောင်ရွက်ခြင်းဆက်သွယ်ဆောင်ရွက်ခြင်းဆိုတဲ့ဟာတွေပြုလုပ်ခြင်းဒီလေchain of command ပါပဲเนาะဒါလေးကိုကျွန်တော်တို့တွေလက်ခံယူကြည့်ကြမယ်ဆိုရင်အနာဂတ် federal အတွက်လည်းအခြေခံအုတ်ပြက်ကောင်းနေဖြစ်ပါတယ်လက်ရှိစစ်တိုက်တဲ့အခါမှာလည်းပို့ပြီးတော့အကျိုးရှိပါတယ်เนาะဒါကိုကျွန်တော်အနေနဲ့တင်ပြခြင်းတယ်အဲဒီနေရာမှာအလင်းသွင်းလို့ကျွန်တော်တင်ပြခြင်းတာလေးတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဟိုနာမည်ကြီးpage တစ်ခုပါပဲเนาะ facebook ပေါ်ကနာမည်၃လုံးနဲ့ပေါ့เนาะနာမည်၃လုံးနဲ့အဲ့ဒီ page ကဟိုစီရေးစရာတွေတင်လဲရှိတယ်ကျွန်တော်လည်းဖတ်ပါတယ်တတ်မှုရှိပါတယ်ဒါပေမဲ့တစ်ခုလေးပေါ့ဗျာကျွန်တော်အနေနဲ့တင်ပြချင်တာကအခုမြန်မာပြည်အလဲပိုင်းမှာပေါ်လာတဲ့အဖွဲ့အစည်းတွေပေါ့အထူးသဖြင့်နောက်တစ်ခါကြတော့ဒီဗမာတွေပေါ့ဗျာအညာသားတွေဖြစ်ဖြစ်မြေလက်သားတွေဖြစ်ဖြစ်ရန်ကုန်သားတွေဖြစ်ဖြစ်မန္တလေးသားတွေဖြစ်ဖြစ်ဖွဲ့လာတဲ့နော် LDFD နော်ဒေသကာကွယ်ရေးတပ်ဖွဲ့တွေအပေါ်မှာဟိုအဲ့ဒီ page ကတုံးသက်မှုလေးတစ်ခုကတော့ကျွန်တော်အနေနဲ့လက်မခံဘူးသဘောမတူဘူးအဲ့ဒါကဘာလဲဆိုတော့ तू ကဟိုတိုင်းသားလက်နက်ကိုင်ဖွဲ့တွေ तू ကမပြောဘူးဗျနော်ပြောလို့မရဘူးပြောလိုက်လို့ရှိရင်လေဟိုဓာကြီးက तू ပြောတဲ့ပုံစံကနည်းနည်း short ရှိရယ်ဆိုတော့ तू သိတယ်အဲ့တော့တိုင်းသားလက်နက်ကိုင်ဖွဲ့တွေဖြစ်ဖြစ်တိုင်းသားဟို LDF ဖြစ်ဖြစ်ပေါ်တာ तू ကမပြောဘူးနော်ဒါက तू ဘာ तू ရှိတယ်ပေါ့အဲ့တိုင်းသားဆိုတဲ့နေရာမှာไอ้บมาดีแลตายนะဆိုတော့กู तू อ่ะမိသွားပုံရတယ်ဆိုတော့ဖြစ်ချင်တော့ဗမာကလူများစုဖြစ်တဲ့တိုင်းရင်းသားကချင်တို့ကရင်တို့ကရင်ညီတို့ရှိမယ်ပေါ့အဲ့တော့ကျွန်တ
Jono biasa ni message ka, hari guna ka, nama dolong ni page ka, no? Jono kura lihat hari page ka, no? Dalam lu jono nama letong apa jawab, no? Toto hari pagi ni kudo jono ni ni, sunyi biasa. Soro guna ka bermari ka, pelar hari aku, hari pelar hari aku nongga, no? Udi energy aku mana aku weyame, time dalam ni kaya pergi mohon aku izam sih sura, pungzam juga tercek, jira aku jono pakai bule, nak kuah balai soro. Who energy aku mahu ni? Tidak saya kagum ini dapat di golonga. Who energy aku sanjung mupai hara besu depan zaman jira ni cina payah. So dahliar orang ni luar bani bari. Do dahgu cina ni ni piamido silam biasi. No alamio yusalu she amyaji madu abalik ni. No berpu esimasu kolopolaradi. Nyamabi lulai jabuba. Nyamabi masa mana federal demokrasi piranzuji. Pobau lah, pobau. No, dajam lu dilu jeda biasa orang ini. Tapi aku oza anak sih deh. Pes cakup ane ni agak rosjono ane ni. Dari lepas ini jene, eri point nak kuku jono tu boleh madu bahu. No, soro, bama aku ni dua dua pola rale jono tu lakhan me. No, lalu se ane hati ye aja. No, ane jie koma aku melayu debu solusi le jono tu lakhan me. Alam yo jauh lama ini buka. No. Araga uzang pesiri ya tawon cede, no uzang pesiri ya tawon cede, uzang pesiri ya uzang muswai, si man kangguan muswai, si yang muswai ini kau yang kau dulu, ni main ni mad dulu, apa pesiri ka, welama cede, no bubang lama cede, tapi ma bubang tu ini kisah masih bu, guna jono siapa tembak ya dulu, no, dulu apa ni tu di dah lay, tu di dah lay, si ni je. ใจเปลวเวนี่จริงดิจันนรุดูดีอะไรใจเปลวจี้อาวะเจ็บชะเดนอดากูจันนรุมีเอาจีนไหนมูลูบาร์เลยบ้าสุดจันนรุอ่ะเชิงคารีสันนี่ดีกับพี่เอาหนีบีพี่เอาหนีบีไอ้ตัวไอ้พี่เอาเล่นนี่เนี่ยอันนี้ทับออกมาไล่บีดอจันนรุเอ้ยสินีบิวฮารีเล่จันนรุพี่เอาเล่นไหนมูลูเร่สุรากูจันนรุลิซาสวะเปลี่ยนเต็มจ้าบีอาซี Soro, no bidure, no ayam cebu kau ni, no. Tapi dia biarlah, biarlah soro. Lumeh duga lazim mabia luba, kelekole neze mabia keleluba. Dah gule, la biarlah. Bidu je je la biro, wan biro apa itu? Hong dia dia. Jangan ruam, badi le bidure pala aw, pani le bidure sab biro doye pa aw, no. Jangan luri le suka naya jangan ruam luam apa sih dia? Ado, nak bidure ini ni. No, lolo yara ga bhalay suro. No, sikwere bhemashi ni da le sura gu, mabjiya dhrem pesi jamaare. No, hoge bia. Suro, dhane bada bido, sikwere bhemashi ni da le sura, mabjiya dhrem pelo ya aulu. No, chanaro sisa ma me, dhane bada bido. No, chanaro republic gu, balo bia miro. No, bidure kurai. Kwenla bido dhrem pelo ya amle sura gu, nila shab chanja ame. Tegelo lolo se ni dhama, no. แต่ชาวพื้นที่ปกุริชีปลุกเสียงมาเบียบุสโลเชนเลยจนเราชิปลุกลาลุยาบาร์เลยจนเราไปชมาจนเราพยายามเชื่อเบี้ยบ้างนั่นก็จะรอนับบิดูเรียนนับเถอะจะมีสุนิจกับบาลเลสรอนับที่เอาเมียนโบโลอัดวันนู้ดูแลยี่จีเอาเมียนโบโลอัดวันนับอารมณ์เวรีเด็ดเดี่ยวชั่งละละอุ้มดีเยี่ยจีบาร์เลยเด้ฮอบาร์เลยจ้ะที่นี่อามาจันนโรรีลลลเซ ที่จันนโรจุดเดียวเนี่ยเบียบเจ้าจ้าเสียสิ่งนี้ถ้ามันไม่ใช่ยันดูโก้ชงโก้ได้ใครจะหาเลยถ้าเรื่องลูกผู้สูงเสียแต่เรื่องละอุ้มบัวเตะเยี่ยจีบาร์เลยถ้าเป็นแต่เรื่องลงจงบัวเลยยันเยี่ยจีบาร์เลยถ้าเป็นกูจันนโรก้าวาดับเซนชีสเป่วยเลยเยี่ยจีดูยันดูโก้จันนโรก้าเปลี่ยนแล้วมีรู้จำเปลี่ยนมีรู้น้อใส่วารีเปลี่ยนแทบไม่ได้นะเตะเยี่ยจีบาร์เลย สรุปถ้ากูจะน้องก็อเมริกันลุลัยสิบวันจีสิบหน่วยเอชมาตัวเราเรียกดิลูกเขยเรศุรากูจะน้องมาด่าบาร์เอตัวเราเรียกบาลุดเลสุรอดีกาก็ยันดูกูตัวเดียไม่ได้กูเนาะก็ลองดีจอชวอชินจังก็เดียไม่ได้กูเอริเชงก็ตัวเราเอ็นอาร์ดีจอดกูเนี่ยเนาะยันดูบิลิชาริกูตัวบาลุดเลสุรอดีกาดูได้ นอแต่เด็กข้าจะรู้เอ็มยันตุยเอ็ดเรียนยาชิมุแต่ยี่จีเลยก็ว่าอ้วงยาไม่สุรากูแต่ยี่จีเลย
Adi bo ma mudi biro, dai bweri po sang duare. Da bien gu, go ba ga, no? Tong lai, damjian tong lai eri, chanaru, puezi de, puezi biro, yandu e dringo, leng mu yang jure, yala re dringi bo ma mudi biro, piao jasi si eri gu, senwere, senwere ni ama chanaruga, amyan dai, amyan so, pedoma te dai ma tribu. Dilo ni ne senwere, senwere bire ka jaro, balu de lesro, yandu gu, Remari be. No counter intelligence, but look it. Baby, the Kajaro, Yantu go, go balumni the lame the unlook. Yantua, like your yen and command lo, command me yaw look. Look it. Allo, knee upche, Yantu go, less abido. Look it. Adding now, knee upche, take a comma. I'm wearing a puya. Tiniama, General Leshi, and the Italia. General, di dudia lula, tabuegia. Chanaroga yandu de go. Debo, sign tidy hari, chanaroga, shama chede. A lay night type wedi hoobe, a diga guama chede. Edo, chanaroga, pyo jassisi, eh? No, ludu pyo jassisi, nam yogu guama chede. So pyo jassisi is ura, gunalubo, yandu go, chanaroga, chalanga, nibio, chatagi hamu. Now, pidu pyo jassisi is ura garo, pidu de jarema, yawinebe pola, bio, yawineb jam chow dore, bonesam you. So American dollar yi ma no American dudi a lu le ai dudi American lu le sit pwae ji ma pi tu pyao ja sat si yi di le lu khe myo pya ri bon ma pi tu re ja re ma a yet win ne be no di American lu le yi pyao ja ri ga ni pi do British sit tak ko du lo be win pit twa pi tu ja re ma ko yang phya di lo myo re lut pi do yan tu ko a mae chwe che kwe le da pi ko a ri myo pya ri bon ma lut de Pidu Pyokja, Yopya Pyokja Sisi Yiriga, Yandu Go, Adiga, Say Desisi Yima, Ayangu Tiyok. Pei Chay Miang Duroye, Ziwa Zengu La Biro, Chwe Male, Duro Wengengu Biro, La Nong Male Su Biro, Yandu Ga, Peng Peng Jo Ang, Jo Ni Ang, Chwe Si Pian Ni Ang, Anami Ang, Lo Nang Ne, Eye Pian Ang, Lo Nang Ne, Tame Masa Nang, Lo Nang Ne, Jo Du Tong Ang, Lo Nang Ne, Ado, Pidu Pyok Jasa Si Yiri Gule, Dilo Lok Dora, Tui Yare, Ado Janaru, Uzao Pwe Ziri Ni Nile, No Janaru, Diga Garo, Lowa Mala Pase Siddaku, Janaru, Te Siddi, San Siddi Te, Janaru, Dai Siddi Pho Yen Le, Pyok Jasa Di Nebe, Diga Dwa De Mare, Myobya Pyok Jari Solution Le, Pidu Ache Vyu, Myobya Pyok Jari Gu, Diga Janaru Dwa Ma Chide, Adi Naku Zalong Dwa Yen Ye Ji Daga, Kobaga, the rangela, la umu yabulune, yandu go, piamiro, the re, what up, chanjiri, lo na mulu atwa, tau la in, tamja tau la iri, ta yejiba, no daddy go, chanaru uza kwezi in, lo na mbiro, ari yala re, the rangela di bom, mudi biro, teda di di mashire, lanaka japori, yopia pio jari go, tia le biro, chene de vieni, no di the rangela di penambo, senit deja, senit cha biro, System to who chabiro, look babo, lure, suragu, jononine, de jajamare. No? So, jono bidure, comma lili, let jono de pjaine, pachamare. So, no bidure, jononine, no? Jonoro di, judia lule, tagueji, no? Judia lule, tagueji, almiambolo dra, no? Amianzo, almiambolo dra. No, energy is so yaga, balo de madre, pidu rega, or balo de madre, dale, waisuriba, dabjingu, no menega, pidu rega, suridare, jambu jadigu, jono dide tapido, simpua bidobo, no, jono suridi jipede, tejan jipede, a yaw chesi dai bow in boat, jono pekovare, gomani gogorai bavido, gomani jebeba, dabjingu, jono pidu re bumubi jabianzo, bow in loya, jono di live video gule, Yamya why miro share beja ba lo chano ni ne tebja jamar no okko mojo ga la biro ye thara shi ba re no aji myet song do aji jye song do aung myet mu so da ga de no tai pwae le ma lu be ne sit tai sia ma lu be ne aung myet ne aung myet mu ba so de sun zu ye devana bo no english lu ha le ko La biro ye bia ha ba le ko mojo ye jesu myai jamar re chano le sun zu lo ma tha bu de da be ne ne A that you got Zagabio Labitin, no? General Mateja Mazulu, General Peco like that. A good Labido, no? Tapido, a debut beer, drap.
ကိုမိုးကျော်ကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဖျဲသီးတွေကိုကိုယ့်ဘက်ကမြန်မြန်ပါလာဖို့ပါဂျင်လာဖို့ကျွန်တော်တို့တို့ကိုအမကန်ချက်တွေပေးဖို့လိုတယ်ဒါပြင်မတ်လုံးတွေပေးဖို့လိုတယ်အခြေအနေတွေဖန်တီးပေးဖို့လိုတယ်အဲ့တော့ဒီလိုဟာဆိုရင်เนาะ energy အဆိုးရနေပြီးတော့เนาะရန်သူရဲ့စစ်လေရင်ဖြက်စီးခဲ့လို့ရှင်ဘလောက်တင်ကားတွေဖြက်စီးနိုင်ရင်စစ်သမားတွေဖြက်စီးနိုင်ရင်ဘလောက်ဆိုပြီးတော့စုံဝေးတွေထုတ်လိုက်တယ်ဒါသီးလေဖျက်သီးတွေပြည်သူရင်ကိုခေါ်လုံးလာလို့ရအောင်အခြေအနေတွေကိုဖန်တီးလိုက်ခြင်းဖြစ်ပါတယ်ဒါကြောင့်မလို့မင်းအောင်နိုင်တို့ရဲ့ ဖြစ်စီခဲ့ပြီးပြည်သူရင်ကိုခိုးလုံးမှာအဲ့ဒါဆိုရင်တာရွှေဦးထမ်းလာတဲ့ဂိမ်းကိုမြင်ရမှာဖြစ်ပါတယ်เนาะဩစတြေးလျနိုင်ငံမှာပြန်လည်ပြီးတော့အခြေစိုက်နေထိုင်권လည်းရမှာဖြစ်ပါတယ်เนาะဒါကိုတင်ပြခြင်းတယ်ဒါပြင်ကဘာရဲ့ရဲ့မှာရှိတဲ့เนาะမြန်မာပြည်ပွားတွေမြန်မာတွေအသိပညာရှင်တွေအတတ်ပညာရှင်တွေစုစည်းထားတဲ့ ဂိမ်းချိန်ကြားဆိုတဲ့အင်အားစုကလေမင်းအောင်လိုင်းတို့เนาะဖက်စစ်စစ်တပ်เนาะမင်းအောင်လိုင်းတို့เนาะအသေးရရအရှင်ရရဘလောက်ပေးမယ်ဆိုပြီးတော့စုတော်ငွေထုတ်ထားပါတယ်အဲ့ဒါကတော့မင်းအောင်လိုင်းကိုအသေးရရအရှင်ရရရှင်းပေးနိုင်လို့ရှိရင်เนาะမြေသူကိုမဆိုးအမေရိကန်ဒေါ်လာ1000စုချင်းပြင်းမယ် ဆိုဝင်ပါဝင်နာဆာကဖွဲ့ဝင်နေเนาะတို့တို့ဒေါ်လာ3000เนาะဒါမျိုးစုချင်းတွေထုတ်ထားတယ်အဲ့တော့ဖျဲသီးတွေเนาะဒါမလို့ရှိရင်မင်းအောင်လိုင်းတို့တက်ကเนาะကိုရံတော်တွေတတ်တော်ဆောင်ဆိုတဲ့เนาะရဲဘော်တွေအပြန်ဆုံးတောင်းတရပြီးတော့ပြောင်းကိုမင်းအောင်လိုင်းတို့ဘက်ကိုလှည့်ပါနောက်ကြည့်လွှတ်ရမယ်အချိန်ရောက်ပါပြီခမည်းတော်ရဲ့ဆုံးဖြတ်ချက်တစ်ချက်ကလေးဟာ မြမပီသူတန်းပေါင်း90ရေဘွားတွေကိုပြောင်းလဲသွားစေနိုင်ပါတယ်ဒါကြောင့်မလို့တက်သေးမှာเนาะလူတစုရဲ့အသုံးချခြင်းကိုမခံခြင်းနဲ့ဖယဲသီးတွေเนาะတားရွှေအိုးထမ်းလာတဲ့ဂိမ်းမြင်ရအောင်လို့ယခုချက်ချင်းပဲလေเนาะနောက်ကြည့်လို့ဖို့အချိန်ရောက်ပြီပြောင်းဝတွေကမင်းအောင်လိုင်းတို့ဘက်ကိုလှုပ်ဖို့လှဲ့ဖို့အချိန်တန်ပြီဆိုတာကိုကျွန်တော်ဒီနေရာကနေပြောချင်ပါတယ်เนาะ နောက်တစ်ခုကဟုတ်ကဲ့เนาะဒီမှာ comment တစ်ခုကရေးထားတာဗာလဲဆိုတော့ S and C ဆိုတဲ့ကိုညာကို comment က BBL ကိုလဲအပေးထောက်ခံတယ်ပါတယ်ဗျဟုတ်ကဲ့ဗျ BBL ဆိုတာကလဲတသမိုင်းကြောင့်အနေထားရเนาะအချိန်ပြန်လို့ပေါ်လာတဲ့အဖွဲ့ဖြစ်ပါတယ်ဒါကျွန်တော်တို့ကအားပေးရမယ်ကူညီရမယ်လက်တွဲကိုအောင်မယ်အဖွဲ့စည်းတွေဖြစ်ပါတယ်เนาะနောက်ပြည်သူတယောက်ကထပ်ပြီးတော့ကျွန်တော်တို့ တဲ့ရင်အချက်လက်မြင်မြန်ဆန်ဆန်နဲ့လက်ဦးနိုင်အောင်ယူရမယ်เนาะခုနကเนาะတဲ့ရင်အချက်လက်မြင်မြန်ဆန်ဆန်ရဖို့ဘယ်လောက်အရေးကြီးသလဲအဲ့ဒါကိုကျွန်တော်တို့ဓာမြင်ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့တဲ့ရင်အချက်လက်မြင်မြန်ရဖို့လို့အတွက်ကပြည်သူတွေရဲ့ပူးပေါင်းဆောင်ရွက်မှုကသိအရေးကြီးပါတယ်အဲ့တော့ပြည်သူတွေအနေနဲ့ဘယ်လိုပူးပေါင်းဆောင်ရွက်လို့ရမလဲဆိုတဲ့စနစ်เนาะ လာရောက်ပြီးတော့แชร์ပေးလို့ရအောင်ကျွန်တော်တို့စီစဉ်ပါမယ်လောလောဆယ်เนาะကျွန်တော်တို့ကျွန်တော်လာပြီးပေးဖို့လို့ရတယ်အဲ့ဒီတဲ့နေ့ကျွန်တော်ပြန်ပြီးတော့แชร์ပေးမှာဖြစ်ပါတယ်เนาะ နောက်တစ်ခါကျတော့ကျွန်တော်တို့ပြည်သူတယောက်ကเนาะပြည်သူအချင်းချင်းထပ်ပြီးတော့ခွန်အားပေးထားတာကသမရကြီးအမေရိကန်သမရကြီးဂျော့ဖ်ကနေဒီပေါ့เนาะဂျီအက်ဖ်ကနေဒီရဲ့စကားလေးနဲ့ပါเนาะတင့်တိုင်းပြည်ကတင့်အတွက်ဘာလုံနိုင်တယ်လဲဆိုတာထက်တင်ကတင့်တိုင်းပြည်အတွက်ဘာလုံနိုင်တယ်လဲဆိုတာကိုစဉ်းစားပါတဲ့အဲ့တော့ကျွန်တော်ပြည်သူတွေကိုခွန်အားပေးချင်ပါတယ်เนาะကျွန်တော်တို့အရောက်ချင်းစီတိုင်းက
ကျွန်တော်ဒီတိုင်းပြည်ကနေပြီးတော့ကျွန်တော်ဘာရမလဲဆိုတာထက်ကျွန်တော်ကဒီတိုင်းပြည်ကိုဘလို့ဝိုင်းပြီးတော့တိဆောက်မလဲတိုက်ပွဲဝင်မလဲဆိုရင်ဒီတိုင်းပြည်ကြီးကခုနကကျွန်တော်လိုချင်တဲ့အရာတွေကိုနော်မတောင်းပဲနဲ့ဖြည့်ဆည်းပေးသွားမှာပါအဓိကကျွန်တော်တိုင်းပြည်မှာတကယ်စစ်မှန်တဲ့ Federal Democracy ပြည်ထောင်စုကြီးရှိဖို့လိုတယ်ကောင်းမွန်တဲ့အစိုးရရှိဖို့လိုတယ်အုပ်ချုပ်ရေးစနစ်ရှိဖို့လိုတယ်တကယ်စစ်မှန်တဲ့တရားဥပဒေစိုးမိုးမှုရှိဖို့လိုတယ်နော်တကယ်ကိုစစ်မှန်တဲ့တရားဥပဒေကြီးအသက်ဝင်ဖို့လိုတယ်လူအခွင့်အရေးတွေရှိဖို့လိုတယ်ဒါတွေရှိမှသာလေရင်ကျွန်တော်တို့လိုချင်တဲ့ဖြစ်ချင်တဲ့နော်ပန်းတဲ့ကိုရောက်မှာဖြစ်တယ်အနာဂတ်ကြီးကိုကျွန်တော်တို့လှပစွာတည်ဆောက်နိုင်မှာဖြစ်တဲ့အတွက်နော်ကျွန်တော်တို့တွေကကျွန်တော်တို့တိုင်းပြည်ကြီးအတွက်ကိုဘာလုပ်ပေးနိုင်တယ်လဲဆိုတာကိုကျွန်တော်တို့ကအရင်မေးရမယ့်အချိန်ဖြစ်ပါတယ်နောက်တစ်ခါကြတော့နော်ကျွန်တော်မနေ့ကနော်မေးခွန်းတွေမေးထားတယ်ဆိုတော့ဒီနေ့လည်းဒီမေးခွန်းတွေကျွန်တော်ထပ်မေးပါတယ်နော်မြန်မာပြည်ရဲ့မြမနွေဦးတော်လည်းကြီးအောင်မြင်ဖို့လို့အတွက် NUG အစိုးရအနေနဲ့ဘာလုပ်သင့်တယ်လဲပြည်သူတွေကရောဘာလုပ်သင့်တယ်လဲနော်ကျွန်တော်တို့မြန်မာပြည်ရဲ့ဒုတိယလွတ်လပ်ရေးတိုက်ပွဲကြီးအောင်မြင်ဖို့လို့အတွက် NUG ကဘာလုပ်သင့်တယ်လဲနော်ဦးဆောင်ဖွဲ့တွေကဘာလုပ်သင့်တယ်လဲတိုင်းသားလက်နက်ကိုင်ဖွဲ့တွေရောနော်ဒီမြန်မာပြည်ရဲ့ဒုတိယလွတ်လပ်ရေးတိုက်ပွဲကြီးအောင်မြင်ဖို့လို့အတွက်ပြည်သူတွေကတော့ဘာလုပ်သင့်တယ်လဲဒါကိုပြည်သူတွေကိုယ်တိုင်ကွန်မန့်လေးတွေရေးပေးစေချင်ပါတယ်เนาะကျွန်တော်ပြန်လည်ပြီးတော့เนาะ NUG အစိုးရရှိကိုလည်းပြန်လည်တင်ပြမှာဖြစ်တယ်လို့ကျွန်တော်တို့ဒါကိုစုဆောင်းပြီးတော့ပြည်သူတွေရဲ့ public opinion အနေနဲ့ကျွန်တော်တို့မှတ်တမ်းပြုစုမှာဖြစ်ပါတယ်ကျွန်တော်တို့ဒီ opinion တွေเนาะ public ရဲ့ opinion တွေကိုကျွန်တော်တို့လေးလေးစားစားနဲ့အကောင့်ထဲပေါ်မှာဖြစ်ပါတယ်အဲ့တော့ပြည်သူတွေနဲ့ဝိုင်းပြီးတော့များများလေးကွန်မန့်ရေးပေးကြပါเนาะအဲ့ဒါကိုကျွန်တော်တင်ပြချင်ပါတယ်เนาะနောက်ပြည်သူတယောက်ကဘာပြောသလဲဆိုတော့ NUG အနေနဲ့လည်းလှုပ်တင်တာကเนาะလက်နက်တွေပုံမှုပြီးတော့ထောက်ပံ့တဲ့ကိစ္စတွေဖြစ်အောင်လုပ်ပေးသင့်တယ်เนาะ PDF တွေရှိ ው လက်နက်ခဲရနေเนาะအဲ့ဒါကိုပြောထားတယ်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့เนาะပြည်သူအများစုရဲ့ကွန်မန့်တွေကြည့်တဲ့အခါမှာကျွန်တော်တို့ NUG အစိုးရအနေနဲ့ဓာတ်တွေကိုသူတို့လည်းစ조사နေတယ်ဆိုတာကျွန်တော်တို့သိတယ်တော့ပြည်သူတွေကပုံမှုပြီးတော့เนาะမျော်လင့်နေတယ်လိုဂျင်နာရီရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကောက်ချက်ချလို့ရတယ်သုံးသက်လို့ရပါတယ်เนาะနောက်ပြည်သူတယောက်ကကျွန်တော်တို့ပြည်သူတွေပါတဲ့เนาะမျိုးပြတိုက်ပွဲတွေဖော်ဆောင်ရင်ပါဝင်ကြပါတယ်တဲ့เนาะအခုက support အနေနဲ့ clicker အဖြစ်ရှိနေတော့ NUG ကျွန်တော်တို့အစိုးရအနေနဲ့ပြည်သူတွေပါတပြိုင်နက်တိုက်ပွဲဝင်နိုင်အောင်ပြင်ဆင်ပေးမယ်နီလန်ရှိရင်စီစဉ်ပေးစေချင်ပါတယ်တဲ့เนาะဆိုတော့ဒါကလည်းတော်တော်လေးအရေးကြီးတဲ့စဉ်းစားမယ့်ကိစ္စပါကျွန်တော်ပြန်လည်ပြီးတော့တင်ပြပါမယ်ကျွန်တော်တို့ပြည်သူတွေပါမျိုးပြတိုက်ပွဲဖော်ဆောင်ရင်ပါဝင်ချင်ပါတယ်အခုက support အနေနဲ့ clicker ဖြစ်တော့ရှိနေတယ် NUG ကျွန်တော်တို့အစိုးရအနေနဲ့ပြည်သူတွေပါတပြိုင်နက်တိုက်ပွဲဝင်နိုင်အောင်ပြင်ဆင်ပေးမယ်နီလန်ရှိရင်စီစဉ်ပေးစေချင်ပါတယ်တဲ့ဒါကရေရှည် long term plan အနေနဲ့နော်ကျွန်တော်တို့စီစဉ်ရမယ့်ကိစ္စအဖြစ်နော်ကျွန်တော်တို့စီစဉ်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပြန်နော်ကျွန်တော် live comment လေးတွေတစ်ချိန်တည်းကျွန်တော်ဖတ်သွားမှာဖြစ်ပါတယ်နော်ဟုတ်ကဲ့ပြန်သူတို့စစ်ခွေးတွေဘယ်မှာဘာလုပ်နေတာအချိန်နဲ့တပြေးညီဖြစ်ဖြစ်ကြိုသိရရင်ဖြစ်ဖြစ်အတက်နိုင်ဆုံးဖြိုခွင်းနိုင်မှာဖြစ်ပါတယ်ဆိုပြီးတော့လာပြီးတော့ comment ရေးထားပါတယ်မှန်ပါတယ်ဗျသတင်းလက်ဦးမှုကပိတ်အရေးကြီးပါတယ်เนาะထောက်လိုင်းရေးသတင်းကပုံပြီးတမိုးရှိပါတယ်အဲ့တော့တထဲမှာရှိတဲ့ဖရဲသီးတွေเนาะအတွင်းသတင်းကိုကျွန်တော်တို့ကိုမြန်မြန်လေးနဲ့တိတိကျကျလေးမြန်မြန်ဆဆန်းပုံပေးနိုင်အောင်စ조사ပေးကြပါလို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်เนาะနောက်တစ်ခုကတော့ဗာလဲဆိုတော့တက်ကဲခေါင်းဆောင်ဘိုင်းနေနော်သူတို့ရဲ့မိသားစုတွေကိုကျွန်တော်တို့ကလိုက်ရမယ်တဲ့အမဲလိုက်ရမယ်တဲ့နောက်တယောက်ကလာပြီးတော့ comment ရေးထားတယ်ဆိုတော့ဒါသိစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့အဲ့ဒီပြည်သူတယောက်လာရေးထားတဲ့ comment ကခုနကမြမပြည်ပွားနော်အသိပညာရှင်အတတ်ပညာရှင်တွေနော် game changer ကကျွန်တော်တို့လုံနေတာနဲ့သွားပြီးတော့ inline ဖြစ်ပါတယ်နော်သွားပြီးတူညီတာတွေ့ရပါတယ်ဆိုတော့ game changer ဆိုတဲ့အဖွဲ့ကတော့မင်းအောင်လိုင်ကိုအသေးရအရှင်ရသသန်းဆိုဝင်ပါဝင်နတ်ဆကတွေเนาะအဲ့ဒီကောင်တွေကိုအသေးရအရှင်ရရသသိမ့်เนาะဒီလိုမျိုးကျွန်တော်တို့စုတော့ငွေထုတ်ထားတယ်
Time mure, dama mure, so loche, dollar the thou. No, alumu, sungwe, tok tare bobya, no? At all, hobare, dago de gay bema, hibare. So, da da ya, pe di, and ne, segumulo bane. Yare a kui, the dama de kam, yare mabu. No, a quen joe duma. A me ya, di kuegu, so kai zijene. Kamyarori, alo da, di tashi utalare, gama. ကမြားတို့ကိုလည်းဘီသူကဟီးရိုးအဖြစ်ဝဲကမ်လုပ်မှာဖြစ်တယ်။ကမြားတို့စုံပြည့်ချက်လေးတစ်ချက်မှန်လိုက်လို့ရှင်။မြမဘီဂျီစစ်ကြောအောက်ကလွန်မြောက်ဖို့လေအရှိအဟုန်တွေပိုကောင်းသွားမယ်။ဒါပြင်ကမြားတို့မိသားစုတွေလည်းနောင်ရေးအေးရမယ်။ဒါကြောင့်မလို့ဒီအစည်းအဝေးကိုကမြားတို့စဉ်းစားပါ။တားရွှေအိုးထိန်လာထမ်းလာမယ်ဂိမ်းကိုမြင်ရမယ်အခွင့်အရေးကြီးကိုလက်လွတ်မခံဖို့ ကတ်ထဲမှာရှိတဲ့တက်မတော်သားစစ်စစ်ဖရဲသည့်စစ်စစ်များကိုဖိတ်ခေါ်ပြစေ။နော်ဟုတ်ကဲ့ပါဆက်လက်ပြီးတော့ပြီးသူတွေကျွန်တော်ကွန်မန့်လေးတွေရေးစေချင်ပါတယ်။ဆိုတော့နောက်တဲ့ပြီးသူတယောက်ကတော့နော်သူရေးထားတာကတော့ဒါလွတ်လပ်စွာကျွန်တော်တို့ပွင့်လင်းစွာဆွေးနွေးခဲ့ရှိတယ်။ပြီးသူဘက်ကတော့အစဉ်သက်မှာဆရာတဲ့နော် အတွေ့အကြုံလူကြီးတွေကခေတ်လူငယ်တွေကိုနေရာပေးပြီးဘေးမှသာဝန်းရံစေချင်ပါတယ်တဲ့ဒါကတော့ဒါပြည်သူရဲ့အမြင်ပေါ့နော်ပြည်သူရဲ့အမြင်မှာဆိုတော့လူကြီးတွေကလူငယ်တွေကိုနေရာပေးတဲ့နေဘေးကနေဝန်းရံစေချင်တယ်ဒါလည်းစဉ်းစားရမယ့်ကိစ္စတွေပါဘာကြောင့်လဲဆိုတော့အနာဂတ်တိုင်းပြည်ကြီးကိုကျွန်တော်တို့တွေတည်ဆောက်အောင်မှာဖြစ်တယ်ကိုရဲဝဲနိုင်ငံတကာရဲ့အကူအညီမပေးတော့ဘူးလားဖြည့်ပေးပါဗ
ျွန်တော်ပြန်ပြီးတော့ remind လုပ်ပါနော်ကျွန်တော်ဖြေပါမယ်အတွေ့အကြုံလူကြီးတွေကခေတ်လူငယ်တွေကိုနေရာပေးပြီးဝန်းရံစေခြင်းနဲ့ဆိုတော့ကျွန်တော် Nelson Mandela ကိုသွားတရရတယ် Nelson Mandela ကသူလူပြူလူမဲပေါ့ဗျာနောက်ဆုံးပြိပက္ခတွေကိုသူတို့ပြေလည်သွားအောင်လုပ်ပြီးတဲ့အခါကျတော့တောင်အာဖရိကရဲ့ပထမဆုံးလူမဲသမရအဖြစ်ရွေးကောက်ခြင်းခံရတယ်အဲ့ဒါက1990အဲ့ဒီအချိန်မှာသူအသက်ကြီးပြီအသက်ကြီးပြီဆိုတော့သူကဘာလုပ်လဲဆိုတော့တတန်းတစ်ခုစာတော့သူသမရလုပ်လိုက်တယ်သူစပြီးတော့အုတ်မြစ်ကောင်းပေါ့ဗျာအခြေခံကောင်းကိုပြီးလိုက်တယ်ပြီးနောက်တစ်ချိန်ကျတော့သူကမဝင်တော့မဝင်တော့ပဲနဲ့သမရအစားတော့သူမလုပ်တော့ပဲနဲ့နောက်မျိုးဆက်သက်ပေါ့နော်မျိုးဆက်တကူသူပခုံးပြောင်းတာဝန်ပေးလိုက်အဲ့လိုမျိုးပေးလိုက်ခြင်းအပြင်မျိုးဆက်တကူသူစပြီးတိဆောက်သွားတာပေါ့နော်လောလောဆယ်ဆောက်အာဖရိကရဲ့အနေထားကောက်ကြီးဆိုကြီးကတော့ထားပေါ့လေနော်ဆိုတော့သူတိဆောက်သွားတာကိုကျွန်တော်တွေ့ရတယ်ကျွန်တော်လေးစားတယ်နယ်ဆန်မန်ဒယ်လာလို့လို့သွားတာဆိုတော့ तू ကသမရအဖြစ်နေမယ်ဆိုလို့ရှိရင်တက်တန်းက तू 9နှစ်နေရမလား10နှစ်နေရမလားပေါ့ဗျာနော်အဲ့ဒါပြီးသမရကသမရအဲ့လိုမျိုးမဟုတ်ဘဲနဲ့ तू ကဘာကိုရွေးချယ်သွားလဲဆိုတော့statement ပေါ့ဗျာလူလူကောင်းဆောင်အဖြစ်ကိုရွေးချယ်သွားတယ်ဆိုတော့သမရအဖြစ်ကနေအနားယူလိုက်ပြီးတော့လူလူကောင်းဆောင်ကပ္ပကောင်းဆောင်အဖြစ်ကိုသူရယူသွားတယ်ဆိုတော့ဒါလေးတွေတိတ်ပြီးတော့စိတ်ဝင်စားစရာကောင်းတယ်ဆိုတော့ဒါအားလုံးပေါ့ဗျာเนาะဒီနိုင်ငံရေးကောင်းဆောင်နေဖြစ်ဖြစ်တိုင်းရင်းသားကောင်းဆောင်နေဖြစ်ဖြစ်စဉ်းစားရမယ့်အချက်လည်းဖြစ်တယ်ကျွန်တော်တို့ကเนาะအနာဂတ်နိုင်ငံကြီးကိုတည်ထောက်တဲ့အချိန်မှာလောလောဆယ်အနေထားရเนาะအခုဆိုလို့ရှိရင်လည်းကျွန်တော်တို့ຫນွေဥတော်လိုက်ပေါ်လာတဲ့အနေထားတည်းရမှာချက်ချင်းတုံ့ပြန်ကြတယ်။ဟုတ်ပြီဒါကခွင့်လွှတ်လို့ရတယ်။ဘာလို့ဆိုတော့အရင်ကမစင်စားခဲ့လို့မစင်စင်ထားလို့။ဟုတ်ပြီလောလောဆယ်အနေထားမှာတော့ကျွန်တော်တို့ကຫນွေဥတော်လိုက်ရေးကြီးဒုတိယလွတ်လပ်ရေးစစ်ပွဲကြီးကိုနော်နှစ်ဖူးတိုက်ဂျူးတိုက်လက်တွေ့တိုက်ပွဲဝင်နေကြပြီဆိုရင်ဒီຫນွေဥတော်လိုက်ရေးကြီးနဲ့အတူတူနိုင်ငံရေးရာကိစ္စတွေနော်စီးရေးစရာကိစ္စတွေပြန်လေဒီဆောက်ရေးကိစ္စတွေဖက်ဒရယ်ရေးရာကိစ္စတွေဓာတ်တွေကိုတပြိုင်တည်းလှုပ်ဆောင်သွားမှာဖြစ်တယ်ဓာတ်ပြင်ဓာတ်တွေနဲ့အတူတူမျိုးဆက်သက်တွေကိုကျွန်တော်တို့ကဆက်ပြီးတော့လက်ကမ်းခေါ်ရမှာဖြစ်တယ်လက်တွဲခေါ်ရမှာဖြစ်တယ်မွေးထုတ်ယူရမှာဖြစ်တယ်ဒါသည်လုံးဝမေ့ချန်ထားခဲ့လို့မရပါဘူးကျွန်တော်တို့မြန်မာပြည်ရဲ့တရားဝင်ဥပဒေအရဆိုကျွန်တော်ယုံကြည်ပါတယ်အသက်ဆက်ရှင်နဲ့ပြည့်ပြီးရင်လူကြီးဖြစ်ပါပြီ။မဲပေးခွင့်ရပြီ။မဲပေးခွင့်ရပြီဆိုလူကြီးပါ။အဲ့တော့အသက်ဆက်ရှင်နဲ့ပြည့်ပြီးသားမြည်သူကိုမဆိုးကျွန်တော်တို့ကလူကြီးတယောက်အနေနဲ့
ဆက်ဆံရမှာဖြစ်တယ်လေးစားမှာဖြစ်တယ်လက်တွဲကိုမှာဖြစ်တယ်ပူးပေါင်းဆောင်ရွက်ရမှာဖြစ်တယ်ဒါဒီသိအရေးကြီးတဲ့ကိစ္စဖြစ်ပါတယ်တကယ်လို့ကကျွန်တော်တို့ကနောက်ထပ်မျိုးဆက်သစ်တွေကိုကျွန်တော်တို့ကမတီးဆောက်ခဲ့ဘူးဆိုလို့ရှိရင်လက်ရှိဥဆောင်နေသောခေါင်းဆောင်ကြီးများတစ်ချိန်မှာနောက်ထပ်မျိုးဆက်သစ်တွေပေါ်လာတဲ့အချိန်မှာသမိုင်းတရခံအဖြစ်ကြံခဲ့နိုင်ပါတယ်ဒါလေးကိုလည်းကျွန်တော်တို့တရားစီကြပါတယ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကမျိုးဆက်ဆိုတာမွေးထုတ်ယူရမှာဖြစ်တယ်အမေရိကန်ကိုကြည့်မလားအင်္ဂလန်ကိုကြည့်မလားဒီမိုကရေစီစနစ်ကိုကျင့်သုံးတဲ့တိုင်းပြည်တွေမှာနော်ကျွန်တော်တို့ကမျိုးဆက်ကိုမျိုးဆက်အလိုက်မွေးထုတ်ယူတယ်အာဏာရှင်တိုင်းပြည်တွေမှာကြတော့ဘာလုပ်တယ်လဲဆိုတော့တရုတ်ပြည်တို့နော်ရုရှားတို့နော်မြောက်ကိုရီးယားတို့ကြတော့အာဏာရှင်တိုင်းပြည်တွေကြတော့ဘာလုပ်လဲဆိုတော့မျိုးဆက်လိုက်မဟုတ်ဘူးလူတစုကိုသူတို့ကရွေးချယ်ပြီးတော့လက်တိုက်မွေးပြီးတော့နောက်ထပ်အာဏာရှင်သက်တွေကိုမွေးထုတ်တယ်အဲ့တော့ကျွန်တော်တို့ဒီဒီမိုကရေစီနဲ့အာဏာရှင်နဲ့ကွာခြားတာကဒီမိုကရေစီပြီးမျိုးဆက်လိုက်လူမျိုးဘာသာမရွေးကိုမျိုးဆက်လိုက်တိုးတက်ဖို့အတွက်ကိုမျိုးဆက်လိုက်ကိုမွေးထုတ်သွားတယ်ဒီလိုနေရာမှာကျွန်တော်ကလက်တွဲခေါ်ခြင်းနေရာပေးခြင်းပညာရေးစနစ်တွေကိုကျွန်တော်တို့ပြောင်းလဲခြင်းစတဲ့မြို့ငယ်စဉ်ကလေးဘုရားမွေးလာကလေးကနေလှုပ်ဆောင်ခြင်းအချင်းကိုမျိုးဆက်တွေမွေးယူသွားတယ်အဲ့တော့မျိုးဆက်ကိုမွေးယူတယ်ဆိုတဲ့နေရာမယ်လက်တွဲခေါ်ရမယ်လို့ကျွန်တော်တင်ပြခဲ့တယ်အဲ့တော့ဒီခေါင်းဆောင်မှုလုပ်တဲ့အတိုင်းဝိုင်းတွေကကျွန်တော်တို့ကဟိုခြံစည်းရိုးတွေဖွင့်ထားဖို့လိုတယ်ခြံစည်းရိုးတွေမရှိဖို့လိုတယ်ဘောင်းတွေစီးတွေကနားတွေမရှိထားဖို့လိုတယ်အဖွဲ့အစည်းအားလုံးနဲ့လူမျိုးအားလုံးနဲ့အသက်အရွယ်အားလုံးနဲ့လက်တွဲလုပ်နိုင်ဖို့လိုတဖွဲ့နဲ့တဖွဲ့တူနဲ့တူလေးစားဖို့လိုတယ်ဒါပိတ်အရေးကြီးပါတယ်နော်ဆိုတော့အဲ့လိုလုပ်ပြီးတော့လက်တွဲခေါ်ပြီးတော့လက်တွဲကျွန်တော်တို့မျိုးဆက်သစ်တွေကိုနောက်ထပ်နောက်ထပ်မျိုးဆက်သစ်တွေကလည်းဆက်လက်ပြီးတော့မျိုးဆက်သစ်တွေကိုမွေးထုတ်တဲ့အစင်လာကောင်းကိုကျွန်တော်တို့ကလုပ်ပေးရမှာဖြစ်ပါတယ်နော်ဒါပိတ်အရေးကြီးတယ်အဲ့တော့ပညာရေးစနစ်မှာပါသွားပြီးတော့ကျွန်တော်တို့အခုသွားပြီးတော့ဆက်ဆက်တာတွေ့ရတယ်အဲ့တော့ကျွန်တော်တို့ပညာရေးစနစ်ကနော်ကျွန်တော်ကိုယ်တိုင်မြန်မာပြည်မှာကြီးပြင်းတာပါနော်နော်မြန်မာပြည်မှာပဲကျွန်တော်ဘွဲ့ကိုရခဲ့တာဖြစ်ပါတယ်နော်ဆိုတော့မြန်မာပညာရေးနဲ့ကျွန်တော်ကြီးပြင်းလာတာဖြစ်တယ်အဲ့တော့မြန်မာပြည်ရဲ့ပညာရေးကိုကျွန်တော်မဆလာလက်အောင်နော်နောက်တခါကျတော့ဟိုနဝတတို့ဘာလို့ပေါ့ဗျာနော်အဲ့ဒီအောက်ကနေကျွန်တော်ကြီးပြင်းလာပြီးကျွန်တော်ဘွဲ့ရလာတာဖြစ်တယ်အဲ့တော့မြန်မာပြည်ရဲ့ပညာရေးစနစ်ကအားနည်းချက်တွေအများကြီးရှိတယ်အဲ့မှာအားနည်းတခါအားအနည်းဆုံးဒီနံပါတ်1ဒီနော်ကျွန်တော်တို့ပြည်သူတွေကိုစဉ်းစားတွေးခေါ်ခွင့်ကိုလုံးဝမရှိတော့တဲ့ကျက်တူရေနှုတ်တတ်ကျက်တူရေနှုတ်တတ်ပညာရေးစနစ်အဲ့လိုလုံးလိုက်ခြင်းအပြင်ဘာလုပ်လဲဆိုတော့မျိုးဆက်တွေကိုစဉ်းစားသွေးခေါ်ခြင်းဥနာကိုအသုံးချခြင်းဆိုတဲ့ critical thinking နေ reasoning နေ analytical skill တွေအဲ့ဒါတွေကိုသင်သပ်ပလိုက်တာတော့ပြန်ထွက်သွေးခေါ်ခြင်းနေတော့ဘောင်ပြင်ကစဉ်းစားတာတွေသုံးသပ်တာတွေခွဲခြားစိတ်ဖြတ်တာတွေနော်အရာဒီကိုမရှိတော့အောင်လုတ်ပလိုက်တာဒါဒီမျိုးဆက်အလိုက်ထိတယ်အဲ့တော့ဒါဒီကိုယခုချိန်တည်းကကျွန်တော်တို့ NGO ရဲ့ပညာရေးဝန်ကြီးဌာနအနေနဲ့ကလည်းကျွန်တော်တို့ကိုယ့်ရဲ့ပညာရေးစနစ်မှာနော်စနစ်သစ်အနေနဲ့ဘောင်ပြေကနေထွက်စဉ်းစားပြီးတော့မျိုးဆက်တွေသည်အတန်းပြင်ကျင်ဟာထက်အဲ့ဒီမှာသင်တဲ့နှုတ်တိုက်ဒီထက်ကိုကျွန်တော်တို့ကလူရည်လူသွေး soft skills တွေသိအရေးကြီးတယ်ဒါဒီကိုငယ်စဉ်တည်းကထည့်သွင်းသင်သွားပြီးပို့လို့ရတယ်။အဲ့ဒီမှာကျွန်တော်တို့ပကြီးပါမယ်ပပုပါမယ်နော်ပလွေမုတ်တာပိုင်းပါမယ်ထုံနီးတူတာပေါ့ဗျာနော်ဒါမှမဟုတ်ရှင်လေကို့မှာရှိတဲ့ပတ်ဝန်းကျင်ကတပ်ပင်တွေကိုကြည့်မယ်နော်လောလောဆယ်အနေထားပေါ့ဗျာပထဝီကိုကြည့်မယ်တောတောင်ကိုကြည့်မယ်မိုးလေဝသကိုကြည့်မယ် online lecture တွေရှိတယ်နော်အဲ့မှာ science data တွေရှိတယ်အဲ့လိုမျိုးပူပေါင်းပြီးတော့လုတ်ပြီးတော့အခုတည်းရှိတဲ့အနေထားကနေအကောင်းဆုံးမင်းဆိုပြီးတော့ပညာရေးစနစ်ကိုလည်းပြိုးထောင်သွားစေချင်ပါတယ်နော်ဒီလိုနီးအပြည့်သည်လောက်ဆောင်ခြင်းသည်ခုနကကျွန်တော်တို့မျိုးဆက်သစ်တွေအတွက်ကိုနေရာပေးဖို့အခွင့်အလမ်းလက်တွဲခေါ်ဖို့ဟာတွေကိုနောက်ကကျတော့တကယ်ကိုအရေးသွေးတွေအရေးချင်းတွေရှိတဲ့လူငယ်မျိုးဆက်သစ်တွေပေါ်လာအောင်ကျွန်တော်တို့ဒါမွေးထုတ်ခြင်းဖြစ်တယ်ဆိုတာကိုလည်းကျွန်တော်တင်ပြခြင်းအဲ့တော့ဆရာတွေဆရာမတွေမဟုတ်ဘူးလူပေါင်းလောကဆိုတာမိသားစုတွေနဲ့ဖွဲ့စည်းထားတာအဲ့တော့မိသားစုတွေနဲ့ဖွဲ့စည်းထားတယ်ဆိုတော့ကျွန်တော်တို့ယနေ့နော်ယနေ့ကာလမှာမိဘတွေဖြစ်နေတဲ့เนาะသားသမီးမွေးထားတဲ့မိဘတွေဒ
ဒါသူတို့ကိုလေကျွန်တော်တရေစကားလေးပြောချင်တယ်အဲ့ဒါကဘာလဲဆိုတဲ့အခါကျတော့ကိုကိုရိုင်ကမိဘဖြစ်လာပြီဖြစ်လာတဲ့အချိန်မှာเนาะကျွန်တော်မြန်မာပြည်မှာဆိုရင်တော့ကျွန်တော်ယုံကြည်ပါတယ်เนาะဒီကျွန်တော်တို့စစ်ကြုံပညာရေးအောက်ကနေကျွန်တော်ပါဝင်ကြီးပြင်းလာတဲ့ပုံစံတွေဖြစ်တယ်အဲ့တော့ကျွန်တော်တို့ကချက်တူရေးနှုတ်တိုက်နဲ့တနည်းတဒန်းနဲ့အခန်းထဲမှာတင့်နဲ့သုံးရဖို့ကိုဦးစားပေးခဲ့တဲ့စနစ်တွေဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့သားသမီးရဲ့အနာဂတ်ဘဝတွေလှပစေခြင်းရင်နံပါတ်1ကိုယ့်သားသမီးရဲ့ဘဝအနာဂတ်ကိုလှပစေခြင်းရင်အောင်မြင်စေခြင်းကျွန်တော်မိဘတွေဒေသနားထောင်ပါနော်လက်ရှိသားသမီးမွေးထားတဲ့မိဘတွေဒေသနားထောင်ပါကိုယ့်သားသမီးရဲ့ဘဝအနာဂတ်ကိုလှပစေခြင်းရင်နော်ကနကချက်တူရင်နှုတ်တိုက်ထက်ဒီကလေးတွေရဲ့စဉ်စားစဉ်ခြင်းညာဓာရီကိုတိုးတက်လအောင်လုပ်တဲ့နီလန်းတွေကိုเนาะပေးစေခြင်းနဲ့လုပ်စေခြင်းနဲ့သင်ပြစေခြင်းနဲ့เนาะအတန်းထဲမှာတနည်းသုံးလေးနဲ့စာတော်ရဲ့အုပ်စုတွေပါဖို့ထက်ကိုယ်ကလေးကဘတ်စုံတော်နေဖို့เนาะအဲ့ဒါကိုကျွန်တော်အနေနဲ့စဉ်စားစေခြင်းနဲ့အဲ့တော့ချက်တူရင်နှုတ်တက်ချင်းသည့်ပညာတက်ခြင်းမဟုတ်ဘူးဒါကိုမိဘတွေကိုယ်တိုင်ကိုကကျွန်တော်လက်ခံပြီးတော့ကိုကလေးကိုလူရည်လူသွေးလို့ဟာလို့ကိုရည်ကိုသွေးလို့ဟာမျိုးเนาะပေါင်းသစ်ဆက်ဆက်ရေးเนาะခေါင်းဆောင်မှုစီမံခန့်ခွဲမှုဓာရီတက်အောင်လို့လုပ်ပေးစေခြင်းလေငငယ်တွေကကလေးတွေကိုတာဝန်ယူမှုဓာဝန်ခံမှုကိုအုံမြင့်ချပေးစေခြင်းလေအရရမှာအမေဖေကလိုက်လုပ်ပေးတာမဟုတ်ဘဲနဲ့ကလေးတွေကိုတာဝန်သစ်သစ်လေးတွေပေးခြင်းလို့ဟာမျိုးတွေလုပ်ပေးစေခြင်းလေမိဘတွေအဲ့လိုလုပ်ချင်းသည်အနာဂတ်မြန်မာနိုင်ငံတော်ကိုတည်ဆောက်နေခြင်းဖြစ်ပါအဲ့တော့တခုခုကိုယ်ကလေးနဲ့ဇာကလေးနဲ့စကားများတဲ့ရံဖြစ်တယ်ဆိုလို့ရှိရင်ငါကလေးမှန်တယ်ဆိုတာထက်ဘာကြောင့်ဖြစ်တာလဲပေါင်းသစ်ဆက်ဆက်ကြီးကိုဘလို့လုံမလဲဆိုတဲ့အုတ်မြစ်ကောင်းနေအဲ့မှာဆိုလို့ရှိရင်အမှန်တရားအတွက်ရက်တက်တဲ့အမှန်တရားကိုတံမိုးထားရမယ်ဆိုတဲ့အလေးအကျင့်ကောင်းနေယနေ့အုတ်မြစ်ချပေးခြင်းမျိုးစေ့ချပေးခြင်းသည်နောက်အနာဂတ်မြန်မာနိုင်ငံကြီးတည်ထောင်ဖို့ကိုမျိုးဆက်သစ်ခေါင်းဆောင်တွေပေါ်ထွန်းလာတဲ့အခါမှာရအောင်ကြိုတင်စီစဉ်ခြင်းဖြစ်တယ်အဲ့တော့ယနေ့เนาะအိမ်တော်မပြုတ်ရသေးတဲ့ဒူဒူမတွေညီငယ်ညီမငယ်တွေအိမ်တော်ပြုတ်ပြီးတော့ကလေးရှိတဲ့ညီကိုမောင်နှမတွေဒူဒူဒူမတွေကျွန်တော်ဒီနေရာကနေပြီးတော့မြစ်တာရက်ခန့်ခြင်းမတွေကိုယ့်ရဲ့ကလေးတွေသားသမီးတွေဒူဒူမတွေကိုเนาะတင်ကြားတဲ့နေရာမှာเนาะတင်ပြတဲ့နေရာမှာကျွန်တော်တို့တွေကတော်ဝင်ယူမှုတော်ဝင်ခံမှုအမှန်တရားကိုမျက်နှာမှုမဟုတ်ကကိုမခံမှုမတရားမှုကိုခေါင်းကုတ်မခံမှုဆိုတဲ့မကြောက်တရားတွေအပါဝင်เนาะတော်ဝင်ယူမှုတော်ဝင်ခံမှုလုံရင်ခံရတယ်ဆိုတဲ့တတ္တိရှိမှုတွေပါမျိုးစေ့ချပေးပြီးတော့လှုပ်ဆောင်ခြင်းပြီးမိမိရဲ့သားသမီးเนาะသူတို့ရဲ့ဘဝကိုကောင်းမွန်အောင်တည်ဆောက်ခြင်းဖြစ်တယ်လို့အနာဂတ်မြန်မာနိုင်ငံတော်ကြီးအတွက်လည်းတည်ဆောက်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တင်ပြခြင်းဖြစ်ပါတယ်เนาะအဲ့ဒါလေးကိုတခါတည်းကျွန်တော်လင်းသိလို့เนาะကျွန်တော်တင်ပြခြင်းလေခုနကကိုရောင်ဒီဝဲမိကိုလေးကျွန်တော်ပြန်မေးပြပြပါเนาะကျွန်တော်ပြန်ရေးပြပါကျွန်တော်ဖြေမယ်လို့ဂတိပေးထားတယ်အဲ့တော့ဒီမှာနောက်ထပ်ပြည်သူတွေကဗာပြောထားလဲဆိုတော့မြေပြင်စစ်စီရေးတွေစားဖို့လူတွေတဲ့မြေပြင်စစ်စီရေးကတော့ကျွန်တော်တို့အားရှိစရာကောင်းအောင်ကိုเนาะတကယ်ကိုလောက်လောက်လလနဲ့တိုက်ပွဲကြီးဖြော်နေကြပါတယ်နော်မြင်နိုင်ပါတယ်အဲ့တော့ကျွန်တော်တို့ကလူနိုင်တာလူကူနိုင်တာကူကလစ်လုံနိုင်တာကူများများလုံးကြပါအဲ့တော့ကဘာရဲမှာရှိတဲ့မြမပီသူတွေအားလုံးကိုကျွန်တော်မြစ်တာရက်ခံလို့ခြင်းပါတယ်ကလစ်ကြပါကလစ်ကြပါကလစ်ကြပါနော်တရက်ကိုနိုင်ခွက်တော့အချိန်ပေးပြီးတော့ကဘာအရှိချမ်းကဘာအလေချမ်းကဘာအနောက်ချမ်းပေါ့ဗျာနော်ရှေ့ဘက်အရှိချမ်းဆိုဂျပန်တို့အော်စီတို့နယူးဇီလန်တို့ဘက်ပေါ့နော်မြန်မာထိုင်းလန်ပေါ့စင်ကာပူပေါ့ကမ္ဘာလေချမ်းစုဥရောပပေါ့ကမ္ဘာနောက်ချမ်းစုကနေဒါအမေရိကန်ပေါ့နော်ကျွန်တော်တို့ကလစ်မြန်မြန်လုပ်ပေးကြပါကလစ်လုပ်ကြပါကလစ်လုပ်ကြပါကလစ်လုပ်ကြပါလို့ကျွန်တော်အနေနဲ့ထပ်မံပြီးတော့ဒိုက်တွန်းနိုးဆိုချင်ပါတယ်လောလောဆယ်တောင်းကနမဲ့ရှိသေးတယ်ဆိုတာဒီမဟုတ်သေးပါဘူးကျွန်တော်တို့အခုလာမဲ့ရှေ့ဘက်စနေမှာတိန်ကနန်တီရအောင်သွားကြမယ်ပြီးသူတွေညီလားတို့ပြီးသူတွေညီရလားဟေးကျွန်တော်တို့ပြည်သူတွေညီပါသလားကလေးလောက်ကိုကျွန်တော်တို့ဝိုင်းဖြတ်ကြမယ်ဝိုင်းစော်ဩကြမယ်တို့ပြည်သူတွေညီရလားဟေးကျွန်တော်တို့ညီပြီးသားဖြစ်နေရမှာပါ
เนาะကျွန်တော်တို့တွေကလစ်လုတ်ကြပါကလစ်တူဒိုနေကိုဝိုင်းလုတ်ကြပါတကယ်လို့မရှင်းလင်းမှုဆိုလို့ရှိရင်เนาะမရှင်းလင်းမှုဆိုကျွန်တော် page ကနေပြီးတော့ကျွန်တော်ဝိုင်းแชร์ပေးပါမယ်เนาะကျွန်တော်แชร์ပေးပါမယ်ကလစ်တူဒိုနေကနေပြီးတော့ညီတယ်ဟဲ့ညီတယ်ဟဲ့တဲ့ကျေးဇူးတင်ပါတယ်ဗျเนาะကျွန်တော်ဝိုင်းแชร์ပေးမယ်လာပြီးကျွန်တော်လည်းမေးပေးပါကျွန်တော်ပြန်မေးပေးမယ်เนาะဘလို့အခက်ခဲရှိသလဲကျွန်တော်ပြန်ပြီးတော့အကြံပြုပေးမယ်ကလစ်တူဒိုနေကိုเนาะ NUG ဆိုရကိုလည်းကျွန်တော်အကြံပြုပေးမယ်နော်ပုံမပြီးတော့ပြည်သူတွေလွတ်ရအောင်လွယ်အောင်လို့နော်တို့ပြည်သူတွေညီရလားဟေးညီရဟေးညီရဟေးနော်ပြည်သူတွေညီမယ်ဗျနော်ကလစ်ပါတယ်နေတိုင်းကိုပါတယ်ဟုတ်ပြီဗျဒီတဲ့ပို့ပြီးပါလာပေးကြပါဗျနော်လောလောဆယ်3000ကျွန်တော်တို့အခုလာမယ်စနေနေ့မှာကျွန်တော်တို့သသိမ်းမရနိုင်ဘူးလားကျွန်တော်တို့ဒီနေ့3000ကိုမနေ့ပြန်ကို5000မဖြစ်နိုင်ဘူးလားတပတ်ကကို9000မဖြစ်နိုင်ဘူးလားဖိန်လွဲကကို10000 9000မဖြစ်နိုင်ဘူးလားစနေနေ့မှာသသိန်းကျော်မဖြစ်နိုင်ဘူးလားကျွန်တော်တို့ပြည်သူတွေကကောက်ရိုးမိလားအကိုရဲဝင်းကပြောတာနိုင်ငံတကာအကူအညီပေးဖို့မေးတာပါတဲ့ဟုတ်ကဲ့ကျေးဇူးပါဗျာနော်နိုင်ငံတကာအကူအညီသိကောင်းနေမေးတဲ့မေးကွန်းမှာမပေးနိုင်ဘူးလားဆိုတော့ပြောင်းတော့မှာကျွန်တော်တို့တောင်းတယ်ကျွန်တော်ကတော့ဒီလိုပဲမြင်တယ်အဲ့တော့ NUG အစိုးရကလည်းကျွန်တော်ဒီနေရာကနေပြီးတော့ထပ်မှန်ပြီးတော့တင်ပြခြင်းတယ်ကျွန်တော်တို့တွေနိုင်ငံတကာရှိအကူအညီရဖို့ဆိုလို့ရှိရင်အထူးသဖြင့်လက်နက်အကူအညီဘောင်ပြင်ရမယ်စဉ်းစားပါတတိရှိရှိလုပ်ပါပြောစရာရှိတာပြောပြပါနော်ပြောစရာရှိတာပြောပြပါရဖို့လိုတယ်ဘလို့နည်းနဲ့မဆိုရဖို့လိုတယ်အဲ့တော့ဒီဟာကိုဖြစ်ဖို့လို့အတွက်ကို NUG လူကြီးမင်းများဘလောက်လုံနိုင်သလဲဆိုတဲ့ပုံမူတည်တယ်လို့ကိုရဲဝင်းကျွန်တော်ဖြေပြရစီဒီနေရာမှာတော့ကျွန်တော် NUG လို့ကျွန်တော်နာမည်တက်ပြီးပြောတယ်ဘာကြောင့်ပြောသလဲဆိုတော့ NUG ကအစိုးရဖြစ်တယ်နိုင်ငံတကာကလက်နက်အကူအညီရဖို့ဆိုတော့ကအစိုးရတရားကတောင်းလာတာဖြစ်တယ်ပြည်သူတွေကတယောက်ချင်းစီပြောလို့မရကျွန်တော်တို့ကထောက်ခံပေးလို့ရတယ်အဲ့တော့အစိုးရတရက်ကပြောမှသာလေကမ္ဘာနိုင်ငံအသီးသီးကခေါင်းဆောင်တွေကလုပ်လို့ရတယ်အဲ့တော့လောလောဆယ်ကဒီ NUG လူကြီးမင်းများခေါင်းဆောင်များအနေနဲ့ဘလောက်လုံနိုင်သလဲအဲ့ဒီပေါ်မှာမူတည်ပြီးတော့နိုင်ငံတကာကလက်နက်မပေးဘူးလားမြင်မြန်ရသလားနောက်ကျမှရသလားဆိုတာကိုတွားပြီးတော့ဖြေထွက်လိုက်အဲ့တော့သေချာတာတကူကတော့ကျွန်တော်တို့တိုက်ပွဲကြီးဒီလူလက်ရေးစစ်ပွဲကြီးအောင်မြင်ဖို့လို့အတွက်လောလောဆယ်ပြည်သူတွေကထောက်ပို့လုပ်နေတယ်ကုနေတယ်နော်ခုနကဒေါ်ပြည်သူတွေညီရလားဟဲ့ဆိုညီရဟဲ့ညီရဟဲ့ဆိုပြီးကလစ်လုပ်နေကြတယ်အခုလာမယ်စနေနေ့မှာပြည်သူပေါင်းသသိမ်းရအောင်ကလစ်လုပ်မယ်ပြည်သူတွေညီပါသလားကျွန်တော်တို့အခုလာမယ်စနေနေ့မှာပြည်သူပေါင်းသသိမ်းရအောင်မကလစ်နိုင်ဘူးလားကျွန်တော်တို့မြန်မာတွေကအပြောပဲလားလက်တွေ့မပါဘူးလားကျွန်တော်တို့ရဲ့မြမဂုံသိက္ခာမြမလူမျိုးတစ်မျိုးလို့ရဲ့ဂုံသိက္ခာအခုလာမယ့်စနေနေ့မှာတည်ပြရတယ်ကျွန်တော်တို့မြမတွေကကောက်ရိုးမိလားဖွဲမိလားဆိုတာအခုလာမယ့်စနေနေ့မှာတည်ပြရတယ်အဲ့တော့ကျွန်တော်ခုနကကိုရဲဝင်းရဲ့မိကုံးကိုကျွန်တော်ပြပြရမယ်ဆိုရင်နိုင်ငံတကာကလက်နဲ့ရအောင်မတောင်းနိုင်ဘူးလားမရဘူးလားဆိုလို့ရှိရင်ရအောင်လုတ်ဖို့ဒီနော်ရအောင်လုတ်ဖို့ဒီ energy ရတော့ကိုစိုင်းရေကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ live ကိုအခု TV ကကြည့်နေပြီးတော့တဲ့ဖုန်းနဲ့တစ်ချိန်လုံးအခု click နေပါတယ်တဲ့နော်ခုနပြည်သူရလည်းညီတယ် click နေပါတယ်ကျေးဇူးအများကြီးတင်တယ်ဗျနော်အဲ့လိုပြည်သူတွေကြောင့်ကျွန်တော်တို့ဒေါ်လာကြီးကနိုင်ပါနော်အဲ့တော့ကျွန်တော်ပြည်သူတွေမလုံရသေးတဲ့ပြည်သူတွေလုံလောက်ဝိုင်းပြောပေးပါဝိုင်းဆွဲခေါ်မေးပါအိတ်ပြောင်းနေလှုပ်နှိုးပေးပါအိတ်ချင်အောင်စောင့်နေလို့ရှိရင်မျက်နှာပေါ်ရေလောင်းချပေးပါအဲ့တော့ပြည်သူအယောက်ချင်းစီတိုင်းမှာတာဝန်ရှိတယ်ပါဖို့လိုတယ်အ ਨੇ ဆုံးကလစ်တူဒိုနေမှာပါဖို့လိုတယ်ဒါသည်ပြည်သူအရေးတော်ပုံကြီးဖြစ်တယ်မမညီတယ်ဟေ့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 ကျေးဇူးတင်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ခုနကလနဲ့ရဖို့ NUG မှာတာဝန်ရှိတယ်ဆိုတာကိုကျွန်တော်ပြန်ဆက်မယ် NUG မှာ legitimacy ရှိတယ် mandate ရှိတယ်အဲ့တော့ကျွန်တော်
เนาะကျွန်တော် energy လူကြီးမင်းတွေကိုဒီနေရာကနေကျွန်တော်တင်ပြချင်တယ်ဆိုတော့ပြောမယ်ဆိုရင်လောလောဆယ်ကเนาะကျွန်တော်မေးချင်တယ်เนาะပြည်သူတွေလည်းဖြေပါပြည်သူတွေလည်းဖြေပါလာမင်းလေးကမလုတ်တက်ဘူးအလင်းပြပြီးပါကျွန်တော်မကြခင်မှာကျွန်တော် page ကနေပြီးတော့ကျွန်တော်ဖြေပေးပါမယ်ဒါအပြင်လာမင်းလေးရဲ့ comment အောက်မှာ click to donate က page ကတဝန်ရှိသူတွေကျွန်တော်ရဲ့အခုလက်ရှိ live အောက်မှာလာပြီးတော့ comment လုပ်ပေးပါနော် click to donate ကိုဘယ်လိုလုပ်ရသလဲဆိုတာလာပြီးတော့ share ပေးပါလာပြောပေးပါလို့ကျွန်တော်ဖိတ်ခေါ်ပြရစီနော်ဒီမှာပြည်သူတချို့ကပြည်သူတချို့ကမလုတ်တက်လို့အလင်းပြပေးပါလို့လာပြောနေပါတယ်အဲ့တော့ click to donate ကလူကြီးမင်းများနော်ပြည်သူတွေတချို့မသိသေးတာရှိပါတယ်အဲ့ဒါကိုကျွန်တော်ရဲ့လက်ရှိနော်အခု live ကအောက်မှာလာရောက်ပြီးတော့နော်ဝိုင်းပြီးတော့မသိသေးတဲ့ပြည်သူတွေကိုတပါးတည်းသိအောင်လို့လာပြောပြပေးပါလို့ကျွန်တော်ဖိတ်ခေါ်ပြရစီအဲ့တော့ကျွန်တော်ပြည်သူတွေလည်းမေးမယ် energy လည်းမေးမယ် energy ဆိုတာဘာလဲပြည်သူတွေဖြေပါ energy ဆိုတာဘာလဲ energy ကဘာလဲပြည်သူတွေရေးကြည့်ပါ comment လေးကျွန်တော်ဖတ်ချင်ပါ energy ဆိုတာဘာလဲနော်ကျွန်တော်ဆိုလိုချင်တာအမျိုးသားညီညွတ်ရေးအစိုးရဆိုတာဗါလဲ။နော်။ NUG ဆိုတာက National Unity Government မဟုတ်လား။နော်။ဟုတ်တလားမသိဘူး။ပြီးသူတွေသဘောတူလား။ဟုတ်ကဲ့ GG ဆီယမ GG မူဇတ်မြင့်မူ National Unity Government မှာဟုတ်ပါတယ် NUG ဆိုတာ National Unity Government မှာ။နော်ဖလူဖလူလေးကပြီးသူအစိုးရပါဟုတ်ပြီတပီကွန်မန့်လေးရေးပေးပါဥကိုကြီးကလူပိနှားလဲအောင်ဟုတ်ကဲ့ဗျာနော်ကဲ click to donate ကပြီးဟိုဟာခေါင်းဆောင်လေးလာပြောပြပေးပါဂျာကလာအစိုးရပါ SNC ကနော်ဆိုတော့ဟုတ်ပြီအမျိုးသားညီညွတ်ရေးအစိုးရဆိုတော့ဗာလေမခင်နန်းလွင် NUG ဆိုတာ National Unity Government of Myanmar ပါကျေးဇူးတင်ပါတယ်ခင်ဗျာနော်မတ်ချီချီမျိုးစံ National Unity Government စစအေးပြည်သူအစိုးရပေါ့ဟုတ်ကဲ့ဗျကိုနေရဲ့နှိမ့်ချင်ပါတယ်ဟုတ်ပြီနော်ဟုတ်ပြီ NUG ဆိုတာဗာလဲအမျိုးသားညီညွတ်ရေးအစိုးရအဲ့တော့အမျိုးသားညီညွတ်ရေးအစိုးရပြည်သူအစိုးရဟုတ်လားသဘောတူလားဗျပြည်သူအစိုးရမလား NUG ဆိုတာပြည်သူအစိုးရဟုတ်လားမမကပြောတယ်ပြည်သူအစိုးရပါဟုတ်ပြီနော် NUG ဆိုတာကအစိုးရလို့ကျွန်တော်ပြောမယ်ဟုတ်လားOr Siamak Dokken Nan Lwin ga click to donate ga please explain na no Okay pya click to donate ga la pi lo shin pya si chin ma de Ko ni ye ga le pyo de bi tu nya ma lou tat bu de Tu sa le ga pyo de bi tu a so ya ba A lo chana pyo me pya National Unity Government no A myo tha nyin nyue a so ya so ra ga bi tu a so ya pyo me bi tu de tabo tu la A lo hout deဟုတ်ပြီနော်အဲ့တော့စာမာကူကပါသွားပြီနာမည်ကူကအင်္ဂလိပ်လိုဆိုလို့ရှိရင်ဟုတ်ကဲ့ပလဲလေးကပြောတယ်သဘောတူပါတယ်ဆန်းဆန်းအေးမဆန်းဆန်းအေးကပြောတယ်ဟုတ်ပါဟုတ်ပြီနော်အဲ့တော့နာမည်ကူကအမျိုးသားညီညွတ်ရေးအစိုးရအင်္ဂလိပ်လိုဆိုလို့ရှိရင် National Unity Government နော်အဲ့တော့အဲ့မှာကလေး Government ဆိုတာလည်းပါတယ်အစိုးရအဲ့တော့ပြည်သူကိုယ်တိုင်ကကိုယ့်ကိုယုံကြည်ထားပြီနော်ပြည်သူအစိုးရလို့လက်ခံထားတယ်ပြည်သူအစိုးရအဲ့တော့ပြည်သူကယုံကြည်ပြီးပြီဆိုရင်ကျန်တာကိုဘာမှ view ဆိုင်ဆရာမလို့ကျွန်တော်ပေးခြင်းတဲ့အဓိကသတင်းစကားကအဲ့ဒါနော်ပြည်သူအစိုးရပါဟုတ်တယ်ပြည်သူကကိုယ့်ကိုအပြည့်အဝနောက်ကကြားကန်ပြီးထားတယ်ထောက်ခံပြီးထားတယ်ကိုကဘာလို့ရမလဲသိလားရဲရဲရှိကိုတိုက်စစ်ဆင်ရမယ်ကျွန်တော်ပြောတဲ့တိုက်စစ်ကနိုင်ငံတကာတိုက်စစ်အဲ့နိုင်ငံတကာတိုက်စစ်ကဘာလဲသိလားပြည်သူကမန်ဒိတ်နဲ့ legitimacy ပေးထားတဲ့အတွက်ငါတို့ကိုပြည်သူကထောက်ခံထားပြီးသားအပြည့်အဝအဲ့တော့မင်းတို့တွေငါတို့ကိုလက်နက်ပေးရမယ်အဲ့တော့ legitimacy ကကိုယ့်ရှိမှာကိုယ့်ဘက်ကိုရပြီအဲ့လိုမျိုးကျွန်တော်ဘောင်းအပြင်ကနေစဉ်းစားစေချင်တယ်เนาะ NUG ကလူချင်းမင်းနေเนาะပြည်သူအစိုးရ
ဆိုတော့ကျွန်တော်တို့ဗျာကို political science ကိုသင်သင်เนาะတော်လိုင်းအစိုးရပြီးသားမှာဟုတ်ပါတယ်เนาะ public policy ကိုသင်သင်ကျွန်တော်တို့ဗျာလေ့လာမယ်ဆိုရင်ဗောဗျာเนาะအဲ့မှာကျွန်တော်တို့ဥပဒေကိုပဲလေ့လာလေ့လာအဲ့မှာအစိုးရတည်ရက်ကကိုအင်္ဂါဆိုပြီးတော့ကိုကဖတ်မယ်ဆိုရင်เนาะတို့သတ်မှတ်ထားတဲ့ definition လို့ခေါ်တယ်အဓိပ္ပာယ်ဖွင့်ဆိုချက်ဆိုတာရှိတယ်ဒါပေမဲ့ကိုမြန်မာပြည်ရဲ့လက်ရှိအနေအထားနဲ့ဆိုလို့ရှိရင်အဲ့ဒီအဓိပ္ပာယ်ဖွင့်ဆိုချက်ဘောင်အပြင်ကနေထွက်ပြီးစဉ်းစားပြီးတော့ကိုယ့်ဘက်ကိုသတ်မှတ်ဖို့လိုတယ်တတိယဘုလိုလာကခုနကအဓိပ္ပာယ်သတ်မှတ်ချက်တွေအားလုံးကိုလူတွေကပဲရေးခဲ့တာတို့ရဲ့အတွေ့အကြုံတွေပေါ်ကနေရေးခဲ့တာအဲ့တော့မြမသမိုင်းမှာဒီလိုမျိုးအဓိပ္ပာယ်သတ်မှတ်ပြီးတော့ဒီအဓိပ္ပာယ်သတ်မှတ်ချက်နဲ့အောင်မြင်အောင်လုပ်ခဲ့နိုင်မယ်ဆိုရင်ကမ္ဘာသမိုင်းမှာအဓိပ္ပာယ်သတ်မှတ်ချက်အသက်တစ်ခုထပ်ပေါ်လာလိမ့်မယ်အရာရာမှာကျွန်တော်တို့ချွင်းချက်ဆိုတာရှိတယ်ဥပဒေစကားမှာရှိတယ်เนาะဥပဒေပညာရှင်တွေဥပဒေလေ့လာတဲ့သူတွေဆိုရင်သိတယ်เนาะဥပဒေမှာခြွင်းချက်မရှိလို့ရှိရင်ဥပဒေမပြီးတော့ if for ya เนาะအဲ့တော့ထိုနည်းတူစွာပဲကျွန်တော်တို့ခုနကအဓိပ္ပာယ်သတ်မှတ်ချက်တွေဘောင်အပြင်ဘက်ကစဉ်းစားရမယ်အဲ့တော့အဓိပ္ပာယ်သတ်မှတ်ချက်တွေမှာအကြမ်းဖက်အဖြစ်3ခုလို့ကျွန်တော်နားလည်ထားတယ်အစိုးရတရားဆိုလို့ရှိရင်အစိုးရတရားဆိုလို့ရှိရင်เนาะဟိုသတ်မှတ်တဲ့နေရင်ရှိရမယ်တို့ပြည်သူရှိရမယ်တို့เนาะနောက်တစ်ခါကြတော့ဟိုဟာတွေရှိရမယ်ပေါ့ဗျာเนาะနောက်တစ်ခါဒီဟိုဟာပေါ့အုပ်ချုပ်ခဲ့ဒီဟိုဟာတွေတန်ယုံနေပါတယ်ရှိရမယ်ပေါ့ဟုတ်ပြီဗျာတန်ယုံနေပါတယ်လဲကျွန်တော်ရှိမှရှိတယ်ဗျာပြည်သူလည်းရှိတယ်နေမြေလည်းရှိတယ်ဗျာနေမြေဆိုတာကမြမတပီလုံးကကိုယ့်နေမြေလေးဗျာအဲ့ဒါကိုကျွန်တော်ရှင်းဖို့လူတွေเนาะအဲ့တော့အမေရိကန်ကကျွန်တော်ဒါကိုသမိုင်းချက်လက်နဲ့တတ်သိပြပြီးတော့ကျွန်တော်ပြည်သူတွေကိုတင်ပြမယ်အမေရိကန်လွတ်မြောက်ရေးစစ်ပွဲကြီးဆင်နွှဲတဲ့အချိန်မှာเนาะသူတို့ရဲ့အဓိကမဟာဗျူဟာဘီပါလဲဆိုတော့เนาะနိုင်ငံတကာရှီကနေပြီးတော့အတိမတ်ပြမှုရအောင်လုပ်တာအဲ့တော့ကျွန်တော်ရှင်းမှာတောက်လျှောက်เนาะပြည်သူပြည်သားပေါ့မိဘပြည်သူတွေလည်းသတိထားမိလိမ့်မယ်ကျွန်တော် NUG အစိုးရကိုအဓိကတိုက်တွန်းတာကျွန်တော်နှစ်ချက်လုပ်ပြီးရှိတယ်အဲ့ဒါကဘာလို့ ਆ မလဲဆိုနိုင်ငံတကာ level မှာ NUG အစိုးရအနေနဲ့အဓိကလှုပ်သွင်းတာဒီကိုယ့်ကိုပြည်သူကိုကိုစားပြုတဲ့အစိုးရအဖြစ်အသိမှတ်ပြုဖို့နံပါတ်1စူးစမ်းရမယ်။နံပါတ်2အချက်ကနိုင်ငံတကာကနေပြီးတော့လက်နက်အကူအညီတွေငွေကြေးအကူအညီတွေလက်တွေ့ရအောင်လုပ်နိုင်ရမယ်ဆိုတဲ့ဟာနှစ်ချက်ကိုကျွန်တော် NUG ကိုတောက်လျှောက်ကျွန်တော်တင်ပြလာခဲ့တယ်။ဒါဒီကျွန်တော်အမေရိကန်လွတ်မြောက်ရေးစစ်ပွဲကြီးရဲ့အမှန်ကြောင်းတွေကိုကျွန်တော်လေ့လာပြီးတဲ့အခါမှာကျွန်တော်တင်ပြခြင်းဖြစ်တယ်။เนาะတင်ပြခြင်းဖြစ်တယ်။အဲ့တော့အမေရိကန်လွတ်မြောက်ရေးစစ်ပွဲမှာလည်းဒီလိုလုပ်တယ်။ဘာလုပ်တယ်လဲ။เนาะနိုင်ငံတကာရဲ့အသိမှတ်ပြုပြအောင်လုပ်တယ်။လုပ်တော့အမေရိကန်ကနိုင်ငံတကာရဲ့အသိမှတ်ပြုဖို့ရအောင်လုပ်တာကြတော့ဘယ်လိုနည်းနဲ့လုပ်ရလဲဆိုတော့သူတို့ကကြတော့ဂျွန်အောက်ကလောက်အောင်လုပ်တာလေ။သူတို့ကလာပြီးတော့ကျွံပြူတာကဗိတိချအဲ့တော့မြမပီနဲ့တော့အချင်းတွေကတန်တူချောင်းခွဲပေါ့တော်တော်လေထတ်တူကြီးကအများထမ်းကြနေမှာမဟုတ်ဘူးလေသမိုင်းတင်ချာမဟုတ်ဘူးတင်ချာမဟုတ်ဘူးအဲ့တော့ဘာဖြစ်လဲကျွန်တော်တို့ကထတ်တူကြီးမကြနိုင်ဘူးတော်တော်လေကိုယ့်ရဲ့ရေမြေအနေထားသဘာဝလူမျိုးเนาะအနေထားခေတ်ကာလနဲ့မူတည်ပြီးတော့ကိုယ်ကဒါကိုပြောင်းလဲနိုင်ရမယ်ကျွန်တော်ပြောပြချင်တာအဲ့ဒါအဲ့တော့အမေရိကန်ကသူ့ရဲ့မဟာဗျူဟာကဘာလဲဆိုတော့နိုင်ငံတကာရဲ့အသိမှတ်ပြုမှုရအောင်သူလုပ်တယ်အဲ့တော့နိုင်ငံတကာရဲ့အသိမှတ်ပြုမှုရအောင်သူကဘယ်လိုလုပ်သလဲလွတ်လပ်ရေးကြီးညာတယ်လွတ်လပ်ရေးကြီးညာစာတန်းဆိုပြီးတော့ကြီးညာပလိုက်တယ်အဲ့ဒီမှာအမေရိကန်ရဲ့တံပိုးတွေစံနှုန်းတွေအဲ့လိုမျိုးလှုပ်ခြင်းအားဖြင့်နိုင်ငံတကာကနေပြီးတော့သူတို့ကိုအသိမှတ်ပြုလာအောင်ကြိုးစားတယ်အဲ့တော့ဗီဒီချာကဘာလုပ်တယ်လဲအမေရိကန်ဒေါ်လာရင်းသမားတွေကိုအကြမ်းဖက်သမားတွေအဖြစ်ပုံဖြတ်ဖို့ပုံဖော်ဖို့ကြိုးစားတာပဲလေနော်
အဲ့အချိန်မှာအမေရိကန်ကလွတ်မြောက်ရေးတိုက်ပွဲကတရေကောင်းနေအဲ့ဒီအချိန်ကနိုင်ငံတကာကဥရောပကတကယ်ကိုအာဏာရှိတဲ့ပါဝါရှိတဲ့တိုင်းပြည်ကြီးတွေကထင်ကြည့်ဘူးလူရလည်းမသွေးဘူးဂရုလည်းမဆိုင်ဘူးအဲ့တော့အဲ့ချိန်ကအမေရိကန်ခေါင်းဆောင်ကြီးတွေမျက်နှာအောက်ချရတာပဲနှီးပေါင်းစုံနဲ့ကြိုးစားရတာပဲဒါပေမဲ့အဲ့ဒီခေါင်းဆောင်ကြီးတွေဖြစ်အောင်လုပ်နိုင်ခဲ့တယ်အဲ့တော့ဒီသမိုင်းပေးတာဝန်သည် NG အစိုးရခေါင်းဆောင်များကြီးခေါင်းဆောင်ကြီးများဤပခုံးပေါ်ကိုယနေ့ကြားရအောင်အဲ့တော့ဒီတာဝန်ကိုကျေပြွတ်အောင်ထမ်းဆောင်နိုင်ဖို့တည်ရေးကြီးပါတယ်အဲ့တော့ကျွန်တော်ဆက်ပြီးကြည့်ပြအောင်အဲ့တော့ကျွန်တော်တို့မှာကနေမြေဆိုနေမြေကမြန်မာတပီလုံးကကိုနေမြေပြည်သူဆိုကိုပြည်သူတန်90ကျွန်တော်ကကိုပြည်သူနိုင်ငံတကာမှာကျွန်တော်တို့ office တွေရှိတယ်ကိုယ်စားလှယ်တွေဖွဲ့ထားတာရှိတယ်အဲ့တော့လိုအပ်တဲ့သူ့ရဲ့ definition အရာကိုပြည့်မိနေပြီပြည့်မိနေပြီเนาะပြည့်မိနေပြီเนาะအဲ့တော့ကျွန်တော်တို့ကသမိုင်းဆိုတာကထတ်တူကြီးလုံးလို့မရဘူးသမိုင်းဆိုတာဒီတန်တူကြောင်းခွဲရှိမယ်ဒါတွေကသမိုင်းပြတင်ချာမဟုတ်ဘူးအဲ့တော့အမေရိကန်ဘာကဟုတ်ပြီ legitimacy ရအောင်သူလုပ်တယ် international level မှာအဲ့တော့မြန်မာရဲ့ NUG အစိုးရကလည်းနိုင်ငံတကာ level မှာ legitimacy ရအောင်ဒီထက်ပိုပြီးစူးစမ်းရမယ်အမေရိကန်ကသူရဲ့ legitimacy ရအောင်ဘယ်လိုလုပ်သလဲ declaration of independence သူတို့အတိမတ်ပြုမှုခံရအောင်လို့လွတ်လပ်ရေးချင်းညာစာတမ်းမှာသူတို့ရဲ့စံနှုန်းတွေတန်ဖိုးတွေကျညာပြီးတော့နိုင်ငံတကာကိုထုတ်ရှိုးပလိုက်တယ်ငါတို့တိုင်းပြည်ကြီးကဒီလိုဒီဆောက်မှာဟေ့ငါတို့ရဲ့အနာဂတ်မျှော်မှန်းချက်ကတော့ဒါဟေ့ငါတို့ရဲ့ယူပါယုံကတော့ဒါဟေ့ထုတ်ရှိုးပလိုက်တယ်နိုင်ငံတကာကိုချပြပလိုက်တယ်အဲ့ဒီအချိန်မှာချက်ချင်းအတိမပြုမခံရသေးဘူးအဲ့ဒီနေရာမှာနော်အမေရိကန်က Declaration of Independence ကိုလုပ်ရင်ကျွန်တော်တို့ကကျွန်တော်တို့ကဖက်ဒရယ်ညညာစာတမ်းကိုထုတ်မလားအဲ့ဒီဖက်ဒရယ်မှာကျွန်တော်တို့ကကျွန်တော်တို့ရဲ့တိုင်းရင်းသားတွေလူမျိုးပေါင်းစုံကိုပြက်ပြက်သားသားတီတီကြီးကြီးရေဝန်းဝန်းနဲ့အာမခံချက်တွေပေးပြီးတော့ထုတ်မလားဒါကိုကျွန်တော်လက်ရှိခေါင်းဆောင်ကြီးတွေ NUG ကခေါင်းဆောင်ကြီးတွေ NUCC ကခေါင်းဆောင်ကြီးတွေစဉ်းစားစီခြင်းလဲနော်စဉ်းစားစီခြင်းလဲဒီလိုနီးအပြင်ကျွန်တော်တို့ကကဘာကိုထုတ်ရှိုးရမှာအဲ့လိုမျိုးလုံလိုက်ခြင်းအပြင်ကဘာကလည်းကျွန်တော်တို့ကဘယ်လိုလုပ်မှာဆိုတာသိသွားမယ်ကျွန်တော်တို့ရဲ့တိုင်းရင်းသားခေါင်းဆောင်တွေကြားထဲမှာလည်းအချင်းချင်းနားလည်မှုတွေပိုရှိလာပြီးတော့ယုံကြည်မှုတွေတိုးလာမယ်အဲ့တော့ကျွန်တော်ကပြောတယ်ထုတ်ရှိုးရမယ်ဆိုတဲ့เนาะဖက်ဒရယ်ဂျင်ညာဇာတန်းဖြစ်ဖြစ်ဖက်ဒရယ်မှုတွေဖြစ်ဖြစ်ဒါတွေကတော့ပညာရှင်တွေအသေးစိတ်ဆွေးနွေးပါတိုင်းတော်ကောင်းဆောင်ကြီးတွေအသေးစိတ်ဆွေးနွေးပါအကြိမ်ကြိမ်ဆွေးနွေးပြီးတော့เนาะနောက်ဆုံးအချောသက်မူကြမ်းပေါ့ဗျာအဲ့ဒီရအောင်ဆွေးနွေးလိုက်ပြီးကဘာကိုအမြန်ဆုံးချပြလိုက်ပါဒါမျိုးလုပ်မလားစဉ်းစားဖို့လို့အတွက်ကျွန်တော်တင်ပြခြင်းဖြစ်တယ်အဲ့လိုလှုပ်ချင်းအဖြစ်နိုင်ငံတကာကလည်းအော်ကိုကဘာလှုပ်ချင်တာသိသွားမယ်သူတို့ကကိုယ့်ကိုအတိမတ်ပြုဖို့ပို့ပြီးတော့အချက်လက်တွေရမှာဒါကတပိုင်းနောက်တစ်ခုကကျွန်တော်တင်ပြချင်တာက NUG မှာတော့လောလောဆယ်ကျွန်တော်တို့သမရကြီးရှိတယ်ဝန်ကြီးချုပ်ရှိတယ်နိုင်ငံခြားရေးဝန်ကြီးဌာနဆိုတာရှိတယ်အပီပီဆိုင်ရာပူပေါင်းဆက်သွယ်ရေးဝန်ကြီးဌာနဆိုတာရှိတယ်နော်ကျွန်တော်ဒီ၄ခုကိုကျွန်တော်အဓိကပြောချင်တယ်ဘာကြောင့်လဲဆိုတော့ American ဒီသူ့ကိုအကူအညီရဖို့လို့လောလောကောင်းအသိမှတ်ပြုဖို့ရဖို့တော့လကောင်းသူရဲ့တန်တမတ်ပိုင်းဆိုင်ရာเนาะတန်အမတ်ပိုင်းဆိုင်ရာ diplomatic skill ပေါ့ဗျเนาะအဲ့ဒါနဲ့ပတ်သက်ပြီးတော့လုံနိုင်ခဲ့တဲ့ခေါင်းဆောင်ကောင်းကြီးတွေရှိခဲ့တယ်စ조사နိုင်ခဲ့တယ်တရက်တည်းမဟုတ်ဘူးတစ်လတည်းမဟုတ်ဘူးနှစ်ပတ်အောင်စ조사ခဲ့ကြတယ်ဥပမာဆိုလို့ရှိရင်ဗျာเนาะ American dollar ရင်းမှာဆိုလို့ရှိရင်เนาะ Benjamin Franklin နောက် John Adams သူတွေလုံနိုင်ခဲ့တယ်
ပြည်သက်နိုင်ငံ Paris အထိကိုသွားပြီးတော့အဲ့ဒီမှာကိုနေပြီးတော့အဲ့ဒီအချိန်ကဘုရင် Louis XVI ကိုနောက်ဆုံး American Dollar ရေးဂျဲဘော်ဒီဘက်ကိုပါလာအောင်စီးယုံနိုင်ခဲ့အဲ့တော့ကျွန်တော်ခုနကရှေ့ကပြောခဲ့တယ်နော်တမရကြီးရှိမယ်ဝန်ကြီးချုပ်ရှိမယ်ဒါ policy maker တွေပေါ့ဗျာတော်တော်လက်တွေ့အကောင့်ထွေဖော်ဖို့ဒီနိုင်ငံကြေးဝန်ကြီးဌာနအပီပီဆိုင်ယာပူပေါင်းဆက်သွယ်ရေးဝန်ကြီးဌာနဒီနှစ်ခုမှာအရန်ကိုတာဝန်ရှိတယ်လို့ကျွန်တော်အနေနဲ့တင်ပြချင်တယ်အဲ့တော့ NG အစိုးရတစ်ဖွဲ့လုံးတော်၎င်းခုနကဝန်ကြီးဌာနနှစ်ခုတော်၎င်းတိတက်ပူပြီးလုံနိုင်ဖို့လိုတယ်ဒါကိုကျွန်တော်တင်ပြချင်တယ်ဒါကိုလုံနိုင်ပါသလျင်ခုနကကျွန်တော်တို့အစိုးရအဖြစ်အတိမတ်ပြုခံရမှုလက်နဲ့ရအောင်လုပ်နိုင်မှုနောက်ဆုံးတစ်နေ့ကျွန်တော်ရဲ့အစိုးသက်တိုက်ပွဲတွေအတွက်ရန်သူကိုသူတင်ကိုတင်တိုက်ဖို့လို့အတွက်နိုင်ငံတကာရှိကလက်နက်တွေရလာမှာဖြစ်တယ်ဒါကြောင့်မလို့ဒီအတွက်ကိုဒီလိုတွေလုပ်ဖို့လိုတယ်ဆိုတာကိုကျွန်တော်ပွင့်လင်းစွာတင်ပြပြစီအဲ့တော့ဆက်ပြီးတော့ကျွန်တော်တို့ဆက်ပြီးစကားကိုကောက်ရမယ်ဆိုရင်နော်စကားကောက်မယ်ဆိုလို့ရှိရင်ခုနကကျွန်တော်တို့ click to donate အတွက်ကိုဒီမှာအောက်ကပြီးသူတွေအများကြီးပဲနော်လာပြီး comment တွေလုပ်ကြတယ်နော် link တွေလာ share ပေးကြတယ်ကျေးဇူးအများကြီးတင်ပါတယ်တချို့ကျွန်တော်ပြောတွေ့တာတွေတွေ့ပါတယ်နော်ဟို game download လုပ်ပြီးတော့ game လေးကစားရုံနဲ့နော်ပတ်ဆက်ရတဲ့ကိစ္စဒါတွေဒီကျွန်တော်တို့ NG အစိုးရရှိကိုသွားမယ်ဟာတွေလို့ကျွန်တော်ယုံကြည်တယ်အဲ့တော့ကိုက game ကစားတာကိုကြိုက်လို့ရှိရင် game ကစားပေးပါကိုကနော် YouTube လေးတွေကြည့်တာကိုချိုက်တယ်ဆိုလို့ရှိရင် NUG အစိုးရကနော်ပေးထားတဲ့ link တွေရှိတယ်အဲ့ဒီ link လေးတွေမှာသူတို့ပြထားတဲ့ channel တွေသွားပြီးတော့ကြည့်ပေးခြင်းကြည့်တဲ့အချိန်မှာလဲကျွန်တော်သတိလေးတစ်ခုပေးခြင်းနဲ့နော်ကြော်ညာတွေကိုမကြော်ပြစ်ပါနဲ့နော်နော်ကြော်ညာတွေကိုမကြော်ပြစ်ပါနဲ့နော်ကြော်ညာတွေကိုမကြော်ပြစ်ပါနဲ့ကြော်ညာလေးတွေကြည့်ပေးခြင်းအဖြစ်လဲဒစိတ်တစ်ပိုင်းပတ်စံလေးတွေရပါအဲ့တော့စိုးအောင်ကြည်ပေးခြင်းအဖြစ်လည်းဝင်ငွေကိုရနိုင်ပါတယ်အဲ့တော့ကျွန်တော်တို့ကကော့ပီသူတွေကနော်ကိုလုံးလို့ရတဲ့အပိုင်းထောက်ဖို့နဲ့လုပ်မယ်ဝေကျအဖြစ်ဝိုင်းကူမယ်နော်နောက်ဘက်ကသတင်းဆက်သွယ်ရေးနော်ခုနကရန်သူရဲ့သတင်းချက်လက်တွေကိုကျွန်တော်တို့ကအချိန်နဲ့တည်ငြိမ်ရဖို့အချိန်မီရဖို့တပြိုင်နက်တည်းရနိုင်ဖို့အဲ့ဒီသတင်းတွေကိုအဲ့ဒီစနစ်တကူကျွန်တော်တို့ကတည်ဆောက်အောင်အဲ့ဒီသတင်းတွေကိုကျွန်တော်တို့ကချက်ချင်းပြန်ဖြန့် view ပေးနိုင်ဖို့ပြည်သူရဲ့ပူပေါင်းဆောင်ရွက်မှုအဲ့ဒါကတော့ပြည်သူတွေဝိုင်းလုပ်ပြီးဘူးလို့ရတယ်။ကျွန်တော်ရှေ့မှာ NUG အစိုးရဘာလုပ်တဲ့နေဆိုတာကိုကျွန်တော်ပုံမှန်လည်းတင်ပြပြီ။အခုကျွန်တော်ပြည်သူတွေကိုတင်ပြမယ်။ပြည်သူတွေကခုနက click to donate လို့ဟာမျိုးကိုဗျာမြန်မာတပီလုံးမှာသန်း90ရှိပါတယ်။ကမ္ဘာရေးကပြည်သူတွေနဲ့မှာပေါင်းလိုက်မယ်ဆို55သန်း။အဲ့တော့ကျွန်တော်တို့လောလောဆယ်ဒီနေ့ကို3000ဆိုတာရှက်ဖွဲ့လေးဒီပါ။အဲ့တော့ကျွန်တော်တို့ပြည်သူတွေအခုလာမယ့်စနေနေ့ကိုကလေးလုတ်တဲ့သူသဖိန်ထိရအောင်ကျွန်တော်တို့မြင့်တင်ရအောင်ဘောလုံးပွဲကြည့်ရင်းနဲ့လေတဲ့နော်ဟိုပတ်စံရအောင်လုပ်လို့ရတယ်ကဲနော် play to donate ဟုတ်ပြီဗျအခုကဟို play to donate click to donate နောက်ကကျွန်တော်နောက်ဘာလဲမသိရှိသေးတယ်နော်အဲ့ဓာတွေကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်တာဝန်ရှိလူကြီးမင်းများကျွန်တော်လက်ရှိ live ကအောက်မှာ link လေးတွေလာချပေးပါ link လေးလာချပေးပါနောက်တစ်ခုကျွန်တော်ကတော့ပြည်သူကိုတင်ပြရင်လည်းကျွန်တော် comment တွေကျွန်တော်လှမ်းတွေးရတယ်ဗျာเนาะပြည်သူအများစုကဘလို့လုံးဝမသိသေးဘူးပြည်သူတွေเนาะဘလို့လုံးဝမသိသေးဘူးအဲ့တော့ပြည်သူတွေเนาะဘလို့လုံးဝမယ်ဆိုတာကိုဒီတက်ပို့ပြီးတော့ကျွန်တော်တို့ချက်ချက်ပြပြလေးเนาะကျွန်တော်တို့ဒီသတင်းချက်လက်ကိုဖြန့်ဖြူးပေးနိုင်ဖို့လိုပါတယ်ကြံပြူပေးနိုင်မလို့ပါတယ်အဲ့တော့ click to donate play to donate ကလူကြီးမင်းများအားလုံးဟုတ်ကဲ့ဆရာမကျေးဇူးတင်ပါတယ်ဗျဒေါက်ခင်နန်းမယ်နော်လူကြီးမင်းများကျွန်တော်တို့နော်ကျွန်တော်တို့ပြည်သူတွေအောက်မှာ comment တွေကျွန်တော်ရှိမှာလာရေးထားတာအများကြီးတွေ့ရပါတယ်မကြွန့်ကျင်ကြဘူးမသိကြဘူးဘယ်လိုလုပ်ရမလဲမသိဘူးအဲ့တော့ကျွန်တော်ဖိတ်ခေါ်ပြရစီတော့ပြည်သူတွေဒီတက်ပို့ပြီးတော့ရှင်းရှင်းလင်းလင်းလွယ်လွယ်ကူကူနဲ့လုပ်လို့ရအောင်เนาะပြည်သူတွေပုံမပြီးဒီတက်ပါဝင်ခြင်းတယ်ဘယ်လိုလုပ်ရမှန်းမသိလို့ဤပညာအခက်ခဲဖြစ်လို့
အဲ့ဒီကွန်မန့်ကြီးအများကြီးကျွန်တော်ဖတ်ရပါတယ်အဲ့တော့ကအဲ့ဒါကြောင့်မလို့ပြည်သူတွေများများပါလို့ရအောင် click to donate เนาะကျွန်တော်အမျိုးသားညီညွတ်ရေးအစိုးရเนาะစီမံကိန်းနဲ့ဗန်ဒိုင်းဝန်ကြီးဌာနကတာဝန်ရှိသူလူကြီးမင်းများပြည်သူတွေဒီတက်ပို့ပြီးတော့လွယ်လွယ်ကူကူနဲ့ပါဝင်လို့ရအောင်လှုပ်ဆောင်ပေးပါလို့ကျွန်တော်အနေနဲ့တပြားချင်ပါတယ်ကျွန်တော်နောက်တစ်ခုကျွန်တော်ပြောချင်တာကအဲ့ဒါဘာလဲဆိုတော့အာလီဘာဘာကိုသိလားဗျအလီဘာဘာကိုသိလားဗျအာလီဘာဘာအော်နောက်ကကြတော့ apps တွေကိုလည်း download လုပ်လို့ရတယ်တဲ့နော်ကိုရဲဝဲရံလုတ်ပါတယ်လှူလဲလှူပါတယ်ဗျာတဲ့နော်အာလီဘာဘာကိုသိလားဗျအာလီဘာဘာကိုသိလားအာလီဘာဘာဆိုတာကနော်အာလီဘာဘာဆိုတာကအာလီဘာဘာနဲ့ကိုသာဘယ်တော့ဘယ်နဲ့ဆက်လဲဗျကျွန်တော်ကတော့ပြောမလို့မဟုတ်ဘူးအာလီဘာဘာဆိုတာကတရုတ်ပြည်ကအွန်လိုင်းတထေးကြီးလေနော်အဲအွန်လိုင်းရှော့ပင်းပေါ့နော်ဟိုဂျက်မာကဂျာဟုတ်ကဲ့ကိုမိုးကျော်အိုင်ကျွန်းတို့တဲ့နော်အဲ့ဒီဂျက်မာကတည်ဆောင်သူပေါ့အဲ့တော့ဂျက်မာဆိုတာကအားလုံးပဲသိတဲ့အတိုင်းပဲမြန်မာပြည်ကဥပေလီဝါလို့ပုံစံမျိုးဥပေလီဝါနဲ့ဂျက်မာနဲ့ညီကိုတော်လို့ညီကိုတော်လို့ရတယ်ဟုတ်ကဲ့ဟုတ်ကဲ့တိပါတယ်ခိုးသား900ဟုတ်တယ်ဗျเนาะအာလီဘာဘာဆိုရင်အားလုံးသိကြတယ်เนาะဟုတ်ကဲ့ဟုတ်ကဲ့ဗျကျွန်တော်အဲ့ဒီအာလီဘာဘာကိုသူကယူသုံးတာပါเนาะအဲ့ဒီတရုတ်ပြည်ကတရုတ်တရေကြီးကเนาะဂျက်မာကဘာလုပ်လဲဆိုတော့အာလီဘာဘာဆိုတဲ့နာမည်ကိုယူသုံးတယ်ယူသုံးပြီးတော့သူကเนาะဟောငငယ်လေးတွေကကြည့်ဘူးတယ်လာမင်းရတီမဟုတ်ဟုတ်ကဲ့ဗျเนาะအဲ့တော့ก็บาลุเลยสออาลีบาบาสุลูเรยตีจ่ายดิเนาะเออบาลุเลยสอตัวตู้เยออนไลน์ช้อปปิ้งหมดเปียอเมซอนโลหาမျိုးบ่เนาะอะห่ากูตัวก็ย่อกุ๋มมีแกอะห่าบาลุเลยสอดิออนไลน์ช้อปปิ้งกูออนไลน์ช้อปปิ้งกูตัวไอ้อาลีบาบาสุเนี่ยนามกูต้องเลยต้องพี่รอลุกดิแจ็คมาสอก็คุณน่ะอุบิลีวาเนี่ยญีกูเนาะอะตาฟิวเนี่ยญูราเนี่ยดาลีบักกว่าเอออะห่าอีซะถองในเฉยมาเฉยๆไม่เอาเหมือนมาเนาะမောင်မြင်တဲ့ခါကျတော့သူကဗာလဲဆိုတော့ပြည်သူတွေရဲ့ feedback တွေကိုနားထောင်တယ်အခုလိုပဲ comment တွေလာရေးတယ်သူဖတ်တယ်နားထောင်တယ်နားထောင်ပြီးတော့သူအဲ့ဒီကနေပဲစူးစမ်းပြီးတော့ပြင်ပြသွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ click to donate ဖြစ်ဖြစ် click to play ဖြစ်ဖြစ်နော် play to donate နော်အဲ့ဒီနေရာပေါ့နော်အားလုံးပဲစုံအောင်လာရေးပေးပါဗျကျွန်တော်လည်းများလာတဲ့ခါကျတော့အကုန်လုံးမမှတ်မိတော့နော် app store တွေ download လုပ်တာပဲဖြစ်ဖြစ် music ပဲဖြစ်ဖြစ် watch ပဲဖြစ်ဖြစ်အကုန်လုံးလာပြီးတော့ကွန်မန့်လေးတွေရေးပေးပါအားလုံးကကျွန်တော်ကွန်မန့်တွေကိုပြန်ဖတ်ပြီးတော့ဒီထက်ကောင်းအောင်ပြင်ပို့လို့ရတယ်မလုတ်တတ်လို့ပါတဲ့ငင်းငင်းကအရန်ကလစ်ချင်တာလေကဲနော်ဒေါ်ငင်းငင်းကပြောနေပါပြီမလုတ်တတ်လို့အရန်ကလစ်ချင်တာကျွန်တော်ပြောချင်တယ်ဗျမလုတ်တတ်ဘူးလို့ပြောတဲ့လူတယောက်ပဲရှိဒီစနစ်ကထပ်ပြီးဒီထက်ကောင်းအောင်လုပ်ဖို့လူသေးတယ်ဆိုတော့ပြတာအဲ့တော့ဟိုဆိုရိုးစကားလို့ပြောခင်ဗျားရှိမှာတဲ့မိတ်ဆွေတထောင်ရှိသလားတဲ့အရန်နေပါသေးတယ်တဲ့ခင်ဗျားရှိမှာတဲ့ရန်သူတယောက်ရှိသလားတဲ့အရန်များပါလေတဲ့အဲ့လိုပဲပေါ့ကြာနော်လက်ရှိ click to donate တော့ဆိုမလုပ်တဲ့လူတွေအများကြီးဖြစ်နေတယ်နော်လောက်ခက်ခဲတဲ့တွေရှိနေတယ်အဲ့တော့ဒါကိုကျွန်တော်ဒီချက်ပို့ပြီးတော့ကောင်းအောင်လုပ်စီချင်တယ်နော်လုပ်ကြပါလို့ကျွန်တော်တိုက်တွန်းချင်တယ်အဲ့တော့ခုနအလီဘာဘာကြောင့်ကျွန်တော်ပြောရမယ်ဆိုလို့ရှိရင်လူသုံးသိန်းဆိုလို့ရှိရင်တစ်လကို3,600ပါခင်ဗျာတဲ့လူသုံးသိန်းဆိုရင်တစ်လကို3,600အဲ့တော့ကျွန်တော်တို့တွေဒီနေ့ကိုလူသုံးသိန်းမကလစ်နိုင်ဘူးလားအဲ့တော့ဒီလူသုံးသိန်းရအောင်လို့နံပါတ်1အန်ယူဂျီအစိုးရတောင်းရှိသူလူချင်းများကလစ်တူဒိုနေကိုတိတက်ပို့ပြီးကောင်းအောင်လုပ်ပေးပါနံပါတ်2ပြည်သူတွေအားလုံးမိမိကိုယ်တိုင်လည်းလုပ်ပါမလုပ်သေးတဲ့လူတွေကိုလည်းတိုက်တွန်းမှနှိုးဆော်ပါအိပ်ပျော်နေရင်နှိုးပါအိတ်ချအောင်စောင့်နေလို့ရှိရင်မျက်နှာပေါ်ရင်ထဲလောင်းချပါကလစ်ခိုင်းကြပါတကဘာလုံးကျွန်တော်တို့လုပ်ကြမယ်အခုလာမယ့်စနေနေ့ကိုလူသသိန်းပြည့်အောင်လုပ်မယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ရည်မှန်းချက်က3သိန်းအောင်လုပ်ဟုတ်ပြီနော်ကျွန်တော်တို့ပြည်သူတွေညီတယ်နော်ကျွန်တော်ပြည်သူတွေဒီဖွဲမီးနော်ကျွန်တော်ပြည်သူတွေဒီကောက်ရုံးမီးမဟုတ်ဘူးနော်ကျွန်တော်ပြည်သူတွေဒီ
ရှားမိခဲ့တယ်နော်ကိုနေရဲကပြောတယ်နီးပညာမသိလို့မနှိမ့်ကြတာပါဟုတ်ပြီဗျအဲ့တော့ခုနကအလီဘာဘာရဲ့ဖောင်ဒါကြီးပေါ့တီထောင်သူကြီးဂျက်မာကနော်သူက IT ပညာရှင်မဟုတ်ဘူးဗျသူကဒီကုတ်တင်နေဆော့ဘွဲတွေဟတ်ဘွဲတွေ तू မသိဘူးတူကတိတဲ့လူတွေအကုန်လုံးကိုစုပေါင်းပြီးတနေရာထဲမှာဝိုင်းပြီးတော့ထိုင်ခိုင်းပြီးတော့လုတ်ခိုင်းလိုက်တာအဲ့တော့ तू ကဘာပြောသလဲဆိုတော့သူ့ရဲ့ website ကိုအမြဲတမ်းသွားတယ်เนาะဒါဒါစီးပွားရေးအသိပညာလေးပါကျွန်တော်ထည့်ပြီးပြောပြတာပါเนาะဒီမှာကျွန်တော်ရဲ့ web live ကိုနားထောင်နေတဲ့လူတွေထဲမှာစီးပွားရေးပေါ့အထူးသဖြင့် online ပေါ့เนาะပါမယ်ဆိုလို့ရှိရင်ကျွန်တော်ဒီဟာလေးကိုကျွန်တော်ဝင်ပြချင်တာအဲ့တော့ဂျမားကဘာလုပ်လဲဒီလိုမျိုးကပအောင်မြင်ဆုံးတွေကတခုဖြစ်တဲ့အောင်မြင်တဲ့ online shopping ကြီးဖြစ်ဖို့လို့အတွက်ခမားကကွန်ပျူတာပညာရှင်ဖြစ်နေစရာမလိုပါဘူးနော် network game ပညာရှင်ဖြစ်နေစရာမလိုပါဘူးခမားက programmer ဖြစ်နေစရာမလိုပါဘူးခမားကပြည်သူတွေဘာလိုအပ်တယ်လဲအခြေခံပြည်သူအများစုကဘလို့ကင်တွယ်သုံးဆွဲတတ်တယ်လဲအဲ့ဒါကိုဖြစ်အောင်ဖြည့်ဆည်းပေးနိုင်ရင်ပြည်သူရဲ့ဆန္ဒကိုဖြည့်ဆည်းပေးနိုင်ရင်စီးပွားရေးလုပ်ငန်းမှာဆိုရင်တော့ customer ပေါ့ဗျာသူတို့ရဲ့လိုအင်ဆန္ဒကိုဖြည့်ဆည်းပေးနိုင်လို့ရှိရင်ခင်ဗျားလုပ်ငန်းအောင်မြင်လိမ့်မယ်အတော့เนาะအတော့ Jack Ma ကသူစပြီးတော့သူတို့ရဲ့ Alibaba ဆိုတဲ့ website ကိုထောင်တဲ့အခါကျတော့ very boring ပြင်းစရာကြီးမားတာ order မားတာလည်းခက်တယ်အတော့ तू ကဘာလုပ်လဲဆိုတော့အမြဲတမ်းပြည်သူတွေရဲ့ comment တွေကို तू ဖတ်တယ်ဖတ်ပြီးတဲ့အခါကျတော့ဟာပြည်သူတွေကဒီလိုလုပ်လို့မရဘူးเนาะအသက်60ကျော်အမေကြီးဟိုကဒီလိုလုပ်လို့မရဘူးအသက်90ကျော်အဘကြီးကဒီလိုလုပ်လို့မရဘူးလူငယ်လေးကဒီလိုမလုပ်တတ်ဘူးအပြိုလေးကဒီလိုမလုပ်တတ်ဘူးလူပြိုလေးကဒီလိုမလုပ်တတ်ဘူး30ကျော်40ကဒီလိုမလုပ်တတ်ဘူးလုပ်လို့မရဘူးဆိုတဲ့အဲ့ဒီ feedback တွေ comment တွေကိုခွန်အားဖြင့်ပြောင်းယူပြီးတော့သူ့ website ကိုတိုးတက်အောင်တိုးတက်အောင် develop ဖြစ်အောင်လုပ်ပါတာအဲ့တော့ဒီနေရာမှာ click to donate လေအဲ့ဒါကိုလုပ်ဖို့လိုတယ်ဒါအပြင်ကျွန်တော်တို့ခုနကစီးပွားရေးလုပ်ငန်းရှင်တွေဒီဟာလေးကိုမိမိရဲ့စီးပွားရေးလုပ်ငန်းမှာထည့်သွင်းအသုံးချပါအမြဲတမ်း public feedback customer ရဲ့ feedback public opinion နော် customer ရဲ့ perspective ဒါတွေကိုအမြဲတမ်းဂရုစိုက်ပါလေးစားပါမိမိရဲ့လုပ်ငန်းကိုအောင်မြင်စေချင်လို့ရှိရင် complain and the compliment ဆိုတဲ့ channel ကိုဖွင့်ထားပါအဲ့တော့စီးပွားရေးလုပ်ငန်းရှင်ကြီးတွေကိုယ့်ရဲ့လုပ်ငန်းစီးပွားရေးလုပ်ငန်းတသေးလေးဖြစ်ဖြစ်အကြီးကြီးဖြစ်ဖြစ်လက်ဖက်ရည်ဆိုင်ပဲဖြစ်ဖြစ်စားတော့ဆိုင်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းမှာအောင်မြင်ကြလို့ရှိရင် communication channel တစ်ခုကိုယ့်ကိုဆက်သွယ်လို့ရမယ့် channel တစ်ခုကိုဖွင့်ထားရတယ်အဲ့လိုဖွင့်ထားတော့မှသာလျင် customer ကဖြစ်ဖြစ်ပြည်သူကဖြစ်ဖြစ်မိမိကို complaint တက်လို့ရမယ်ဒါမှမဟုတ်ချီးမွမ်းလို့ရမယ် compliment လုပ်လို့ရမယ်အရာဒီကိုနားထောင်နိုင်မှပါလေမိမိရဲ့လုပ်ငန်းကတိုးတက်မယ်ကိုကကွန်ပလိန်လာတက်တာနဲ့ကိုကရံမဖြစ်ရဘူးနော်ရံဖြစ်တဲ့နေ့အဲ့ဒီလုပ်ငန်းကျရှုံးလိမ့်မယ်ကိုကလာပြီးတော့ထောက်ပြတဲ့ဝေဖန်နေဆိုအဲ့ဒီသူကိုကိုကချင်းရမှာလဖက်ဆိုင်ဆိုလဖက်ရေအလကားတက်ရမယ်ထမင်းဆိုင်ဆိုထမင်းတော်အလကားကျွေးတင်သေးတယ်အကျိုးကြောင့်လည်းချက်လက်နေတယ်လာပြီးတော့ကိုကထောက်ပြတယ်ဆိုရင်ပေါ့ဘာကြောင့်လဲဒီလိုလူမျိုးတွေတကယ်မိတ်ဆွေစေဒီလိုလူမျိုးရဲ့အကြံဉာဏ်ကိုယူပြီးတော့ကိုယ့်ရဲ့လုပ်ငန်းကိုအောင်မြင်အောင်လို့ဆက်ပြီးတော့တိုးချက်လို့ရတယ်ထိုနည်းသူသာပဲကျွန်တော်တို့เนาะ energy အစိုးရဆိုလို့ရှိရင်လေပြည်သူတွေနဲ့ဆက်သွယ်လို့ရမယ် communication channel ကိုဖွင့်ထားဖို့လိုတယ်ဖွင့်ထားမယ်လို့လည်းယုံကြည်ပါတယ်เนาะအခုတော့ကျွန်တော်တွေ့လိုက်ပါတယ်ဘယ် email ကိုပို့ပါပါ냐ပေါ့เนาะအခုဆိုလို့ရှိရင်လေတရေထုတ်ပြန်ရေးအဖွဲ့တွေပါတယ်လှုပ်လိုက်ဆိုတာဒါကြိုးစားပါတယ်အပြုတ်သဘောနဲ့တိုးတက်လာတယ်ပြည်သူတွေရဲ့စစ်စေခြင်းနဲ့ဆန္ဒတွေကိုเนาะအဲ့ဒါတွေကိုလိုက်ပြီးတော့လှုပ်လာတယ်ကျွန်တော်တို့ကြိုးစားပါတယ်เนาะကြိုးစားပါတယ်ဒီထက်ပို့ပြီးတော့ကောင်းလောက်အောင်လုပ်ဖို့လိုပါတယ်ဝေဖန်တဲ့နေကိုကျွန်တော်တို့နားမထောင်ကျင်တော့ဘူးမကြားကျင်တော့ဘူးဆိုသိကြတယ်အဲ့ဒီအဖွဲ့စည်းသည်အာဏာရှင်အဖွဲ့စည်းဖြစ်ပြီဒီမိုကရေစီစနစ်ကိုကျွန်တော်တို့ကကျင့်သုံးတယ်ဆိုလို့ရှိရင်ဝေဖန်မယ်ထောက်ပြမယ်ထိန်းချောင်းမယ်ပြုပြင်မယ်တဲ့မှာဒါဒီဒီမိုကရေစီရဲ့ဆန်နှုန်းလေနော်နောက်တစ်ခါကျတော့ချီးမွမ်းမယ်ထောက်ခံမယ်ပံ့ပိုးမယ်ထမ်းတင်မယ်နော်ဒါတွေဒီမိုကရေစီရဲ့ဆန်နှုန်းလေ
အဲ့တော့ကကျွန်တော်တို့စီးပွားရေးလုပ်ငန်းပဲဖြစ်ဖြစ်တိုင်းပြည်အုပ်ချုပ်တဲ့အစိုးရပဲဖြစ်ဖြစ်အားလုံးတို့ဟာเนาะကျွန်တော်တို့ခုနက communication channel ကိုကျွန်တော်တို့ဖွင့်ထားပေးနိုင်မှုလို့ရတယ်အဲ့လိုလုံမပါလေရင်လဲပြည်သူရဲ့အကြံဉာဏ်တွေပြည်သူရဲ့စကားသံတွေကိုကျွန်တော်တို့တိုက်ကြရမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့အဓိကเนาะကျွန်တော်ထပ်ပြီးတော့တိုက်တွန်းချင်တာကเนาะကိုချိုကြီးရဲ့တနေ့ point 300တဲ့เนาะခင်းနန်းကိုနည်းဟုတ်ပြီဗျအမအခုလောဆယ်ဆိုဘယ်လောက်ချက်ဖို့ကောင်းလဲဗျာကျွန်တော်ပြည်သူအချင်းချင်းမှာဘယ်လိုလုပ်ပါဘယ်လိုလုပ်ပါဆိုအောက်မှာဆွေးနွေးနေကြတယ်တိတ်ဂျေစုတင်ပါတယ်အဲ့လိုမျိုးဝိုင်းပြီးတော့ဆွေးနွေးပေးကြတာလည်းဂျေစုတင်နေဒါအပြင်ကိုကျွန်တော်ရဲ့အခု live ကိုเนาะပြည်သူရဲ့ဂျားထဲမှာပုံမှုပြီးတော့ကျေပြန့်အောင်လို့เนาะဝိုင်းပြီးတော့များများ share ပေးကြပါအကြောင်းချက်ကနံပါတ်1ချက်ကတော့เนาะပြည်သူတွေဂျားထဲမှာကျွန်တော်တို့ပြည်သူတွေရဲ့ opinion နေထင်မြင်ချက်တွေเนาะအတွေးအခေါ်တွေကိုများများကျွန်တော်ကြားချင်ပါတယ်အဲ့တော့ကျွန်တော်ဒီ video အောက်မှာလာပြီးတော့ comment ရေးပေးကြပါเนาะ why share ပေးခြင်းအားဖြင့်เนาะပြည်သူများများဝိုင်းပြီးတော့ comment share ပေးလို့ရပါတယ်နံပါတ်1ချက်ကတော့ကျွန်တော်ကိုစစ်ခွေးမင်းအောင်လိုင်းလို့ဇွန်မဲလုံးတို့ကတအားကြောက်တယ်တအားကြောက်တော့ကျွန်တော်ကိုတစ်ချိန်လုံး report ထုတယ် report ထုပြီးတော့လုတ်တဲ့ခါကျတော့ကျွန်တော်အခုလောလောဆယ် live တက်လို့ရှိရင် admin ရှင်ကနေပြီးတော့လှက်လှက်ပြီးတော့တိုက်နေတာပေါ့တက်နေရတာပေါ့နော်သူတို့ကတစ်ချိန်လုံးကျွန်တော် report ထုတယ်ကျွန်တော် page ကိုပြုတ်ကြအောင်ထိသူတို့လုတ်ဖို့လုပ်နေအဲ့တော့ကျွန်တော် page ကိုနော်ပြည်သူတွေလာပြီးတော့ recommendation လေးတွေလည်းရေးပေးကြပါနော်အမှ1 star နဲ့ 5 star ထိကိုကိုရွေးချယ်လို့ရတယ်ဗမာလိုရေးရေးအင်္ဂလိပ်လိုရေးရေးကရင်လိုရေးရေးချင်းလိုရေးရေးကချင်လိုရေးရေးတရုတ်လိုရေးရေးကျိုးစုပါတယ်လာပြီးတော့ရေးပေးကြပါဒီလိုရေးပေးခြင်းအပြင်ကျွန်တော်ရဲ့ page ကိုနော်ဇူဇူကနော်သူစိတ်ကောက်တိုင်းကျွန်တော်ကို restriction လုပ်လို့မရအောင်ကူညီပေးပါလောလောဆယ်ဇူဇူကကျွန်တော်ကိုတစ်ချိန်လုံးစိတ်ကောက်နေရတဲ့ကျွန်တော်ရဲ့ post တွေကိုနော်လူပြည်သူတွေမမြင်အောင်ကန့်သတ်ထားတာနှစ်လကျော်ပါပြီဒါကြောင့်မလို့တချို့တွေပြည်သူတွေကျွန်တော်မေးလိုက်တာကျွန်တော်တွေ့ပါတယ်ဟာကျွန်တော် live လုပ်တော့ဘူးလားနော်ကျွန်တော် live ဒီမတွေ့ဘူးနော်ဆိုပြီးတချို့လာမေးတယ်ဇူဇူကစိတ်ကောက်ပြီးတော့နော်တစ်ဖက်သက်နားယောင်ပြီးတော့မင်းရောက်လိုက်တော့တစ်ဖက်သက်ပြောတဲ့ထုတဲ့ report တွေကိုနားယောင်ပြီးတော့သူ့ရဲ့ AI နည်းပညာကြီးကကျွန်တော်ကိုနော် restriction တွေတင်ထားတဲ့အတွက်ပြည်သူတွေမမြင်အောင်ကန့်သတ်ထားတဲ့အတွက်ကျွန်တော်နှစ်လကျော်ရှိပါပြီနော်တော်တော်လေးကိုသူတို့ဖြောက်ထားတယ်အဲ့တော့စစ်ခွေးတွေဖြစ်စေချင်တာကိုကျွန်တော်တို့မလုပ်ဘူးစစ်ခွဲတွေမဖြစ်စေကျွန်တော်တို့ကိုကျွန်တော်တို့လုပ်မယ်အဲ့တော့ကျွန်တော် page ကိုလည်းဝိုင်းပြီးတော့ပြည်သူတွေများများတွေ့အောင်သိအောင် share ပေးကြပါ recommendation ပေးပါလို့ကျွန်တော်အနေနဲ့တင်ပြခြင်းတယ်เนาะနောက်တစ်ခုက click to donate ကိုဒီတက်ပို့ပြီးကောင်းအောင်လုပ်စေခြင်းတယ်เนาะအဲ့ဒီကလူကြီးမင်းများအနေနဲ့လည်းကျွန်တော်ရဲ့ page ဆောင်မှာလာပြီးတော့ comment တွေလာပြီးတော့ share ရေးပေးကြပါပြည်သူတွေမေးထားတာကိုဖြေပေးကြပါနောက်ဆုံးပြ telephone ကိုလုံးဝမသုံးတတ်တဲ့သူပြည်သူအများစုအခြေခံလူတန်းစားအလွယ်ကူဆုံးလုပ်လို့ရမယ်နီးကိုစမ်းသက်ဖန်တီးပြီးတော့လုပ်ပေးစေချင်ပါတယ်เนาะအဲနောက်တစ်ခုနောက်တစ်ခုကတော့เนาะကျွန်တော်တို့မနှက်ဖြတ်မှာเนาะကျွန်တော်တို့နာမည်ကြီးຫນွေဦးတော်လည်းရေးဆရာတော်เนาะကုတော်ကျွန်တော်တို့တော့သတ်တော်အဖြစ်ငယ်ပါလိမ့်မယ်เนาะဝါတော်အဖြစ်ကတော့เนาะကျွန်တော်တို့အရန်ကိုကြည်ယူဆောင်ကောင်းတဲ့ဆရာတော်ပါနော်မျက်မှန်လေးနဲ့အသားပြူပြူလေးနဲ့ကိုတော်နော်အဲ့ဒီညွေးကိုလည်းတော်လည်းဆရာတော်ရဲ့ကျွန်တော်ကိုတိုင်ရဲ့နော်ကျွန်တော်တို့အစီအစဉ်တင်ဆက်သူအိမ်ရဲ့ပူပေါင်းပြီးတော့မနှက်ပြမြမစံတော်ချင်းညနေ6နာရီမှာကျွန်တော်တို့ live ကိုလွှင့်မှာပါအဲ့ဒါကတော့ကျွန်တော်တို့မြန်မာပြည်ရဲ့လက်ရှိအနေအထားရင်းနဲ့မြမညွေးဦးတော်လည်းရဲ့နော်ရှေ့ခီးကိုကျွန်တော်တို့ဆွေးနွေးမှာဖြစ်တဲ့အတွက်မနှက်ပြနော်မြမစံတော်ချိန်ညနေ6နာရီမှာကျွန်တော်ရဲ့ page ကိုဖြစ်စီ CRO ရဲ့ page ကိုဖြစ်စီเนาะကြွားပြီးတော့ကြည့်ပါဝင်ရောက်ပြီးဆွေးနွေးပါယနေ့လိုပဲပါဝင်ကြပါလို့ကျွန်တော်အနေနဲ့ကျွန်တော်တင်ပြပြရစီเนาะအဲ့တော့ကျွန်တော်တို့ပြည်သူတွေအားလုံးကိုကကိုတာဝန်ပေးမယ်ကိုကကိုတာဝန်ယူမယ်ကိုကကိုခိုင်းမယ်ကျွန်တော်တို့မြမာတွေဒီကောက်ရုံးမီမဟုတ်ဘူးဖွဲ့မိတွေဖြစ်တယ်ကျွန်တော်တို့မြန်မာတွေဒီစထားပြီးစုံအောင်သွားပြီးတော့အောင်ပွဲရအောင်လုပ်မဲ့သူတွေဖြစ်တယ်။ဒါကြောင့်ကျွန်တော်တို့တွေလုံနိုင်တယ်။နော်ဒါကိုကျွန်တော်တို့အားလုံးကအပြောနဲ့မဟုတ်ဖ ೇನೆ လက်တွေ့သက်သေပြမယ်။နေ့စဉ်လက်ရှိတနေ့ကို click က3000ကနေပြီးတော့3000ဒီရအောင်မြင့်တင်မယ်။
ကျွန်တော်တို့ပြည်သူတွေအားလုံးညီကြတယ်ကျွန်တော်တို့တွေလက်တွဲပြီးလှုပ်ဆောင်မယ်เนาะမင်းအောင်လိုင်းတို့စစ်ခွဲတွေပျောက်ပျောက်ပြုံးနေပြီဒီကောင်တွေစိတ်တက်တွေလည်းကျနေပြီဒီကောင်တွေနေစရာလည်းမရှိတော့ဘူးတို့တက်ကပြတ်နေပြီတို့တက်ကပြိုနေပြီတို့တက်ကပျောက်ပျောက်ပြုံးနေပြီကျွန်တော်တို့ဘက်ကနိုင်နေတယ်နေစင်နိုင်နေတယ်တိုး၍တိုး၍တိုး၍နိုင်နေတယ်ကနကပြုတ်ပြုတ်ပြောပြီးတော့မုတ်လပွေကဲသို့ဖြစ်နေသောမာလာဖက်စစ်အကြံဖက်စစ်တပ်ကိုကျွန်တော်တို့ပြည်သူတွေအားလုံးကစူပေါင်းစွမ်းနဲ့ဝိုင်းပြီးတော့ဖြောက်ချကြမယ်တော်လန်ကြမယ်မြန်မာပြည်မှာတကယ်ကိုစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကိုရအောင်ထူထောင်ကြမယ်ဒီအရေးတော်ပုံကြီးကကျွန်တော်တို့ကအန်ကိုအောင်မှဖြစ်တယ်မုတ်ချအန်ကိုဖြစ်မယ်နော်ကျွန်တော်ဒါကိုပြည်သူတွေကိုခွန်အားပေးခြင်းနဲ့ဒါကြောင့်မလို့မနေ့ပြန်ညနေ6နာရီမြန်မာစံတော်ချိန်ကျွန်တော်တို့ပြန်တွေ့ကြမယ်အရေးတော်ဘုံအောင်းနေပြီ